Basure atatku with the chilling sake Asian pelai Salau jesa nation that cheating it Lurika by the door Dokane mui pala We nyare say the lady where you say a jam shibu Sana the say the lady Lure da so you can bubble my sip chesia Oh machine Nine years on the crazy day, Jilo got my Kimalava. All of the Jaretta. Silo be more, Aja move up to Lame. Silo move him, she bene, Jilo 9 years Kimalava. 9 years on the crazy day, Jilo got my Kimalava. Look as soon as it's good, Eva. Along I took the time and made them do your table candy. So go my chaser and turn a little lyric oh I try to whip her clearly reaching my God alone I read it baby Jaja chipya ulora so electric then electric go my chaser and turn a little lyric oh I try to whip her clearly reaching my God alone I read it baby Jaja chipya ulora Chilling song, a young pelai, Salon just on a shintan, cheating, get a lurid goodbye, the door. Don't call him with Walla. We never say the leader, we see it in Hamashibu. Sana say the leader, lurid, I saw you go babo, my sip is here. She job. Dying on a she-may, Dilo 9 years Kimalava, 9 years on where he lay, Dilo got my Kimalava. I'll be tired. Silo be my age and move up Kilame. Silo move him, she-may, Dilo 9 years Kimalava, 9 years on where he lay, Dilo got my Kimalava. Look as soon as it's good, Eva. Along I took the time and them to your table candy day. So electric, then electric, go by chaser. And down a little electric, go out all of with her. Clearly reaching my God alone, I read it. Baby, Jaja, chip down over. So electric, then electric, go by chaser. And down a little electric, go out all of with her. Clearly reaching my God alone, I read it. Baby, Jaja, chip down over. Think about it more.
တခြားလူမဟုတ်ဘူးเนาะ Success Small Company ပိုင်ရှင်ဖြစ်တဲ့ CEO Mr. Novakit ဒီ Dealer Widget ဖြစ်ပါတယ်တကယ်လို့အားလုံးပေါ့နော်မိတ်ဆွေတွေဟိုးနိုင်ငံသားမှာရှိနေတဲ့သူတွေရောဒီနေ့ work at home လုပ်ချက်မှာရှိနေတဲ့သူတွေရော Zoom မှာရှိနေတဲ့သူတွေရောเนาะမြန်မာပါမယ်ထိုင်းပါမယ်เนาะမလေးရှားစင်ကာပူစသဖြင့်အဲ့ဒီကပါတဲ့သူတွေအကုန်လုံးเนาะပြီးလို့ရှိရင်လာအိုပေါ့เนาะလာအိုလူမျိုးတွေလည်းရှိတယ်အကြောင်းမလို့ค่ะสวัสดีค่ะได้โอเคเสียงตอนนี้เสียงทันกันละเมื่อกี้มันดีเลย์นิดหนึ่งนะผมเข้ามาแล้วผมก็ฟังเสียงนุ้ยไปเรื่อยๆฟังไปก็เพลินไปนะน่าเชื่อว่าเสียงคนท้องไหลโดยเฉพาะเลยเข้าใจว่ามีกันอยู่หลาย EEC ด้วยกันเนาะทั้งเมียนมาทั้งสปป.ลาวแล้วก็กัมพูชานะครับဟုတ်ကဲ့ပါဒီနေ့အခုလာပြောပြပေးတဲ့သူကတော့ကုမ္ပဏီပိုင်ရှင်เนาะ CEO ပဲဖြစ်ပါတယ်အဲ့တော့ဒီနေ့တိုင်းရင်းသားတွေအားလုံးကိုလည်းပဲဒီနေ့နှုတ်ဆက်တယ်เนาะအားလုံးကလည်းပဲဒီနေ့ CEO ကိုမမြင်ဘူးသေးတဲ့သူတွေเนาะအပြင်မှာမြင်ဘူးပြီးတော့မှဟေးအတန်နဲ့ဒီလိုမျိုးပေါ့เนาะဓာတ်ရိုက်ကြည့်ကြားချင်တဲ့သူတွေအတွက်ပေါ့เนาะအောက်မှာမင်္ဂလာပါဆိုတဲ့စာလေးတွေရေးပေးကြပါရှင်รวมๆกันพวกเราคืนนี้ก็มาร่วมกันรับฟังอยู่ถึง 1,000 กว่าคนด้วยกันถือว่าไม่น้อยเลยทีเดียวโอเคပါဒီနေ့ CEO ကတော့လူကြီး1000ကျော်တော့မှဝင်ရောက်နားထောင်တာဖြစ်တဲ့အတွက်အရန်ထဲမှာများတဲ့လူကြီးဖြစ်တယ်သိကြတယ်ဘယ်လိုလို့ဒီတက်ပို့ပြီးเนาะဝင်လာလို့ရသေးတယ်เนาะถ้าเรานึกภาพเหมือนกับอยู่ในห้อง Inspiration แล้วพวกเราဒီနေ့ဆိုလို့ရှိရင်အခမ်းအနားကြီးနဲ့တူပါတယ်ต้องขอบคุณผู้นำของเรานะไม่ว่าจะเป็นพี่เทนพี่หนูเล็กพี่นัทรวมถึงทีมงานพี่นุ้ยพี่คล้ายแล้วก็ไอซ์ทั้งหลายที่ร่วมกันในการทำให้เกิดบรรยากาศในค่ำคืนนี้โอเคပါဒီနေ့ဆိုလို့ရှိရင်ဒီလိုမျိုးတင်နာအခမ်းအနားကြီးဖြစ်လာအောင်เนาะဒီ train ပြီးတဲ့အထက်ကခေါင်းဆောင်နေတော့မဆိုင်လို့ရအထက်ခေါင်းဆောင်ပြီးထင်ပြီးနူလေးเนาะအကျန်နတ်အပါဝင်ကိုစမ်းမင်းเนาะကိုမင်းကျော်ဦးမဆိုင်နဲ့ဒီနေ့ရှိနေတဲ့ခေါင်းဆောင်တွေအားလုံးเนาะအရန်ထဲမှာတော်ကြပါလေရှင်แล้วก็ในกลุ่มของพี่น้องคนไทยที่ร่วมอยู่ในกลุ่มพวกเราก็จะมีของอาจารย์ธนพิษแล้วก็พี่สมภพของเราด้วยนะครับโอเคที่สำคัญที่สุดก็คือพวกเราทุกคนนี่แหละ1,000 กว่าคนที่อยู่ร่วมกันในห้องนี้คีย์เลข8มาขอบคุณตัวเองหน่อยนะถือว่าสุดยอดมากปรบมือดังๆให้เลยဆိုနေမှာရှိနေတဲ့မိတ်ဆွေတွေရောဝမ်ဟောဘလော့ချက်မှာရှိနေတဲ့မိတ်ဆွေတွေရောအကုန်လုံးကိုတော့ဘာသာပေါင်းစုံကသိသွားရလေအောင်ကျေးဇူးတင်တဲ့အနေနဲ့888ဆိုတဲ့ကဏ္ဍလေးတွေရေးပေးကြပါရှင့်พอมีเหตุการณ์ရှိဖို့လိုအပ်ပါတယ်ไม่ว่าယုံကြည်မှုတွေရဲ့ပြီးလို့ရှိရင်มันจะท้าทายขนาดไหนก็ไม่เกินความสามารถของพวกเราที่จะทะลุฝ่าด่านมันไปได้ဒီနေ့ကြုံတွေ့ရတဲ့ပြဿနာတွေအားလုံးဟာဆိုလို့ရှိရင်မိမိရဲ့ခန္ဓာကိုယ်မှာရှိနေတဲ့အစွမ်းအားတွေကိုပဲဒီနေ့မှကြော်ဖြတ်နိုင်မှာမဟုတ်ပါဘူးซึ่งการฝ่าด่านสิ่งที่ท้าทายขึ้นเราก็ต้องมีเรื่องของความเข้าใจแล้วก็มีหัวใจที่แข็งแกร่งဒီနေ့ဆိုလို့ရှိရင်တော့ကိုယ့်ရဲ့အသွေးခေါ်တွေနဲ့ယုံကြည်မှုတွေရဲ့ပြီးလို့ရှိရင်ကိုယ့်ရဲ့နားလည်မှုเนาะအဲ့ဒါတွေနဲ့စတင်ပြီးတော့မှသွားရမှာဖြစ်တယ်ขั้นตอนคืนนี้จะทำให้เราแข็งแกร่งและมีความเข้าใจที่เพียงพอที่จะทะลุเพดานได้အခုဒီနေ့ပြောပြပေးမယ့်အကြောင်းအရာတွေကဆိုလို့ရှိရင်အဲ့ဒီပြဿနာအခက်အခဲတွေကိုကြော်ဖြတ်နိုင်တဲ့เนาะအနေထားကိုကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာစွမ်းအားတွေဘယ်လောက်ထိရှိတယ်လဲဆိုတာကိုထုတ်သုံးရင်းနဲ့เนาะမိုးမြင့်ထိပြန်နိုင်တဲ့အားရ plan တွေကိုတွန်းအားဖြစ်နဲ့သုံးချသွားမှာဖြစ်တယ်พวกเรา1,000 กว่าคนจะได้ติดอาวุธพลังงานที่ไร้เทียมทานเข้าไปอีกระดับဒီနေ့ထောင်ကျော်သောလူကြီးဟာဆိုလို့ရှိရင်ကိုယ့်ရဲ့အားအင်တွေခွန်အားတွေဟာဆိုလို့ရှိရင်အများကိုတော့ပြန်ပြီးလက်စက်ကမ်းချေနိုင်တော့တဲ့အနေအထားလောက်ထိတော့ပြတ်သွားအောင်သုံးအားတွေအဖြစ်နဲ့ထုတ်သုံးမှာဖြစ်ပါတယ်။วันนี้พร้อมหรือยังครับที่จะรับพลังไร้ขีดจำกัด7 ขั้นตอนဒီနေ့နားထောင်နေတဲ့သူတွေအကုန်လုံးဟာဆိုလို့ရှိရင် CEO ရဲ့အဲ့ဒီလိုဖလန်အင်အားဖလန်လို့ခေါ်တဲ့တော့ကိုယ့်ရဲ့အစွမ်းပါဝါတွေကိုပေးမှဖြစ်တဲ့အတွက်အဲ့ဒီအစွမ်းပါဝါတွေကိုရယူဖို့အတွက်အစဉ်သင့်ဖြစ်နေကြပြီလားရှင်บางคนบอกกูพร้อมนานแล้ว CEO เริ่มได้เลยโอเคပါအားလုံးကလည်းပဲเนาะအစဉ်သင့်ဖြစ်နေပြီအစဉ်သင့်ဖြစ်နေပြီဆိုရင်စာလေးတွေရေးပေးပါဦး
เอาละถ้างั้นผมจะเริ่มเลยนะขั้นตอนที่1เนี่ยเรียกว่าเป้าหมายและการเลือกเครื่องมือของตัวเราจะต้องชัดเจนมากๆ နံပါတ်1ချက်ဟာဆိုလို့ရှိရင်เนาะရီမတ်ချက်ရီမတ်ကိုယ့်ရဲ့ပန်းတိုင်ပေါ့เนาะပန်းတိုင်ဆိုလို့ရှိရင်အဲ့ဒီပန်းတိုင်ကိုသွားဖို့အတွက်ကိုယူသွားမဲ့ပစ္စည်းကိရိယာပေါ့သုံးချမဲ့ကိရိယာပေါ့เนาะအဲ့ဒါကိုပြောပြပေးမှာဖြစ်တယ် โดยภาวะปกติเราก็ต้องมีเป้าหมายที่ชัดเจนอยู่แล้วแต่ในภาวะที่ท้าทายเนี่ยเป้าหมายต้องยิ่งชัดเจนขึ้น ပုံမှန်ဆိုလို့ရှိရင်လူတိုင်းဟာကိုယ့်ရဲ့ပန်းတိုင်ကိုထင်ရှားပြတ်သားစွာမြင်နေကြရမှာဖြစ်တယ်သို့တော့အခုချိန်ဟာပို့ပြီးတော့မှထင်ရှားပြတ်သားစွာမြင်နေရမယ်အနေထားလည်းဖြစ်တယ် ถ้าเป้าหมายไม่ชัดเจนพอในช่วงยากลำบากเราก็มีสิทธิ์ที่จะออกนอกลู่นอกทางได้ ဒီနေ့အဲ့ဒီပန်းတိုင်ကိုထင်ထင်ရှားရှားပြက်ပြက်သားသားမမြင်ရတဲ့သူတွေအတွက်ဆိုလို့ရှိရင်တော့လမ်းကိုလွဲချော်စွာနဲ့ခြောက်လန်းသွားနိုင်တော့တဲ့အနေအထားမျိုးလည်းဖြစ်တယ် ชีวิตมนุษย์ทุกคนโดยส่วนใหญ่แล้วก็จะเริ่มต้นทำงานตอนเราอายุ 17-18 ปีขึ้นไป လူတိုင်းကတော့အခုချိန်မှာအလုပ်လုပ်ကြတယ်ဆိုလို့ရှိရင်အသက်18ကနေပြီးတော့စတင်ပြီးတော့လုပ်ငန်းခွင်တွေကိုဝင်နေကြပြီ ทำงานจนอายุ 60 แล้วเลิกทำเนี่ยก็เรามีช่วงเวลาทำงานอยู่ถึง 40-50 ปีด้วยกัน အဲ့ဒီလိုအချိန်ကနေပြီးတော့စတင်ပြီးလောက်ကင်လိုက်တာလူတွေဟာဆိုလို့ရှိရင်အသက်40-50နေထားကြီးရောက်တဲ့အထိပဲ แต่มันน่าแปลกประหลาดตรงที่แม้เราจะมีเวลาทำงานถึง 40-50 ปีเนี่ยคน 95% ก็ไม่ประสบความสำเร็จในชีวิต အဲ့ဒီလိုငယ်ရွယ်ရဲ့အချိန်ကနေပြီးတော့နှစ်ပေါင်းများစွာလုပ်ငန်းတွေကိုလောက်ကင်ခဲ့ကြတော့လေနော်အားလုံးဟာကိုလိုချင်တဲ့ပန်းတိုင်ဒီမှတ်ချက်ပန်းတိုင်ကိုရောက်ခဲ့တဲ့သူနေပါတယ် เหตุการณ์นี้มันเกิดขึ้นเพราะว่าคนส่วนใหญ่ก็ไม่ได้ถูกสอนในเรื่องการมีเป้าหมายที่ชัดเจนและไม่ได้ถูกสอนให้เลือกเครื่องมือที่ถูกต้องให้ได้ အဲ့ဒီလိုဖြစ်ရတဲ့အကြောင်းရင်းအကြတော့လူတိုင်းဟာအဲ့ဒီကိုဘဝကိုခြောက်လန်းနေတဲ့ထင်ရှားပြတ်သားတဲ့ပန်းတိုင်ကိုတင်ပြပေးမဲ့သူမရှိတာကတကြောင်အဲ့ဒီလိုပန်းတိုင်ကိုရောက်ဖို့အတွက် ในขณะที่คนที่มีเป้าหมายชัดเจนแล้วก็เลือกเครื่องมือที่ใช่ก็จะสามารถเปลี่ยนชีวิตได้ใน 1-3 ปีแค่นั้นเองเสียงนุ้ยหายนุ้ยปิดไมค์หรือเปล่าผมไม่ได้ยินเสียงนุ้ยเมื่อกี้นุ้ยแปลใหม่ ค่ะมัน แปลใหม่ เป็น เสียงนุ้ย คนที่เป็ดคนที่ดูแลแอดมินนะคะเป็ดไมค์หนู อาจจะคิดแปลใหม่นะว่าพวกเราคนซึ่งถือว่าทำความเข้าใจเรื่องเป้าหมายและเลือกเครื่องมือที่ใช่เนี่ยก็จะสามารถเปลี่ยนชีวิตใน 1-3 ปีแค่นั้นเอง ဟုတ်ကဲ့ပါအခုဒီနေ့အဲ့ဒီလိုမျိုးပန်းနိုင်ကိုအသုံးသွားဖို့အတွက်เนาะအသုံးချမဲ့ကိရိယာကိုတကယ်လက်တွေ့အသုံးချတဲ့သူဆိုရင်3နှစ်ကနေ5နှစ်အထိပဲเนาะအဲ့ဒီအချိန်ကြာမြင့်မှာဖြစ်ပါတယ် ดังนั้นตอนนี้สิ่งที่เราต้องทบทวนอีกครั้งก็คือเป้าหมายเดือนนี้เป้าหมายปีนี้เป้าหมายปีหน้าของธุรกิจซักเซนมอลที่เราเลือกเนี่ยเราจะประสบความสำเร็จระดับไหน ဟုတ်ကဲ့ပါအဲကြောင့်မလို့ဒီနေ့အဲ့ဒီပန်းနိုင်ဟာဆိုလို့ရှိရင်ဒီလအတွက်ရယ်ဒီနှစ်အတွက်ရယ်เนาะနောက်နှစ်အတွက်ရယ်စသဖြင့်အဲ့ဒီလိုမျိုးတစ်သက်လုံးစာအတွက်ကိုယ့်ရဲ့ဒီမှတ်ချက်ပန်းနိုင်ကိုတွားဖို့အတွက်ဘာတွေလုပ်ဆောင်ရမလဲ คำว่ามีเป้าหมายที่ชัดเจนก็คือเรานั่งเขียนเมื่อไหร่ก็เขียนออกมาถึงระดับความสำเร็จและเวลาที่จะประสบความสำเร็จได้ ဒီမှတ်ချက်ပန်းနိုင်ဆိုလို့ရှိရင်တော့အမြဲတမ်းကိုဘလို့ပဲရေးเนาะရေးတဲ့နေရာမှာဆိုလို့ရှိရင်အဲ့ဒီလိုမျိုးအောင်မြင်တဲ့ပန်းနိုင်ကြီးတွားဖို့အတွက်ကတော့ခြာရေးလို့ရတယ် คำว่าเป้าหมายที่ชัดเจนนอกจากเราเขียนชัดแล้ว เวลาคิดถึงเป้าหมายนี้แล้วเนี่ยความรู้สึกจะต้องมาเลย အဲ့ဒီလိုမျိုးပန်းနိုင်ကိုခြာရေးထားပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့စိတ်เนาะကိုယ့်ရဲ့စိတ်ဟာဆိုလို့ရှိရင်အဲ့ဒီပန်းနိုင်တွေကိုရောက်သွားပြီ เมื่อเราเคลียร์เรื่องเป้าหมายที่ชัดเจนแล้วทีนี้อยู่ที่เครื่องมือที่เราใช้ในทุกวันนี้ အဲ့ဒီ
ဒီလိုမျိုးပန်းနိုင်ကိုခြာရေးထားပြီးပြီဆိုလို့ချင်းဟုတ်ပြီကိုအခုဒီနေ့သုံးချနေမဲ့ပစ္စည်းကိရိယာအဲ့ဒီပန်းနိုင်ကိုသွားဖို့အတွက်အသုံးချမဲ့ကိရိယာบริษัทเครือข่ายในประเทศนี้ในโลกนี้มีหลายบริษัทมากဒီနေ့ success small company လိုမျိုးเนาะနောက်ว่า marketing company တွေကအများကြီးပဲရှိတယ်มีทั้งของจริงของปลอมแล้วก็ของโกหกหลอกลวงအစစ်အမှန်ဆိုတဲ့ company တွေလည်းရှိတယ်လို့အတူအပတွေလည်းရှိတယ်အလိမ်ညာတွေလည်းရှိတယ်วิธีที่จะดูว่าเครื่องมือนั้นมันใช่หรือไม่ดูจากการมีแนวทางที่ชัดเจนในการบริหารตัวบริษัทအဲ့ဒီမှာအလုံးလုံးမယ်ဆိုလို့ရှိရင်เนาะသူတို့ပြောပြပေးတဲ့ပစ္စည်းကိရိယာကိုအသုံးချပြီးတော့သွားဖို့အောင်မြင်တယ်မအောင်မြင်ဘူးဆိုတာကြတော့ company ကထုတ်လုပ်ထားတဲ့တီထွင်ထားတဲ့ဒီစနစ်ကိုကြည့်ရမှာဖြစ်တယ်บริษัทนั้นต้องมีความน่าเชื่อถือทั้งในเรื่องของผู้บริหารแล้วก็เรื่องของเงินทุนเรื่องของความมุ่งมั่นตั้งใจအဲ့ဒီ company ကဆိုလို့ရှိရင်ဘာတွေကိုကြည့်မလဲဆိုရင် company ပိုင်ရှင်ရဲ့เนาะစိတ်ဝင်စားပြီးတော့မှဒီ company ကိုရေးချပြီးစောက်ထားတာဟုတ်မဟုတ်ပြီးရင် company ပိုင်ရှင်ရဲ့ရင်းနှီးမြှုပ်နှံမှုငွေရင်းနှီးเนาะပြီးတော့ company ရဲ့เนาะတိုးတက်လာတဲ့အနေအထားဒါတွေကိုကြည့်ရမှာဖြစ်တယ်เรื่องของสินค้าเรื่องของระบบการทำงานเรื่องของทีมที่ทำงานด้วยกันကုမ္ပဏီရဲ့ပစ္စည်းတွေရောပြီးရင်ကုမ္ပဏီရဲ့နေစနစ်ပိုင်းပါဝင်ကုမ္ပဏီမှာရှိနေတဲ့အသင်းအဖွဲ့ကြီးကိုလည်းကြည့်ရမှာဖြစ်တယ်ตอนนี้ที่เกิดขึ้นอยู่บ่อยๆก็คือบริษัทที่ชวนคนมาลงทุนแล้วก็ไม่ต้องทำอะไรเลยไม่ต้องเรียนรู้อะไรเลยแล้วก็รอรับเงินอย่างเดียวအားလုံးကเนาะမြင်တွေ့နေရကြတော့ကုမ္ပဏီတစ်ခုမှဆိုလို့ရှိရင်ဝင်လာပြီးလို့ရှိရင်ဘာမှလုပ်ပြမလို့ဘူးပတ်စံရဖို့ပဲလိုတယ်บริษัทลักษณะนี้ดูเหมือนว่าทำอะไรง่ายมากเลยแล้วก็ได้เงินเยอะแต่สุดท้ายมันคือการหลอกลวงအဲ့ဒီလိုမျိုးဟာပုံမှန်နေနဲ့နားထောင်လိုက်ပြီဆိုလို့ရှိရင်ပတ်စံရတာလွယ်ကူတယ်เนาะသို့တော်လည်းအဲ့ဒီလိုမျိုးလွယ်ကူပြီးတော့မှပြောတယ်ဆိုတဲ့ကုမ္ပဏီတွေဟာအထူးသဖြင့်အများသဖြင့်လိမ်ညာတဲ့ကုမ္ပဏီတွေပဲဖြစ်တယ်เราก็จำหลักง่ายๆว่าถ้าอะไรที่ทำให้คนรวยง่ายๆเนี่ยมันก็จะไม่ตกถึงมือคนอื่นมันจะอยู่ในกลุ่มเครือญาติของคนกลุ่มนั้นแหละเขาก็จะไม่บอกใครละถ้ามันรวยง่ายๆတကယ်လို့ဒါအဲ့ဒီလိုမျိုးလုံတိုင်းအောင်မြင်မယ်ချမ်းသာမယ်ပတ်စံရမယ်ဆိုရင်တခြားလူကိုသူတို့ပြောမှာမဟုတ်ဘူးသူတို့ရဲ့မိသားစုတွေကိုပဲသူတို့ပြောတော့မှာပေါ့ซัสมอเป็นบริษัทที่มีระบบมีสินค้ามีทีมบริหารมีทีมงานที่เป็นมืออาชีพอยู่แล้วဆက်စမောဆိုလို့ရှိရင်เนาะကုမ္ပဏီမှာပစ္စည်းတွေလည်းရှိပြီးအားလုံးပြည့်စုံတဲ့အနေအထားမျိုးတွေကြီးနေပြီးသားဖြစ်တယ်เราได้เครื่องมือที่ถูกต้องอยู่แล้วကိုရီဟာဒီစနစ်မှန်ကန်တဲ့အရာကိုအသုံးချနေတာဖြစ်တယ်ไม่ต้องสับสนไม่ต้องปล่อยมันไปအားလုံးอ่ะဆိုလို့ရှိရင်အဲ့ဒီကိုယ့်ရဲ့သုံးချနေတဲ့အရာကိုเนาะအကျိုးပြုပြီးတော့မှလောက်ရမှာဖြစ်တယ်လက်မလွတ်ဆုံးချုံမခံပါနဲ့สมัยเด็กๆตอนเรียนหนังสือมีเรื่องเล่าอยู่เรื่องหนึ่งที่ครูเล่าให้ฟังကျွန်တော်ငယ်ငယ်อ่ะဆိုလို့ရှိရင်ကျောင်းမှာเนาะဆရာမနေပြီးတော့ပြောပြပေးတဲ့ပုံပြင်လေးတစ်ခုရှိတယ်มีสุนัขคือหมาอยู่ตัวหนึ่งนะคาบกระดูกที่มีเนื้อหมูอยู่ด้วยခွေးတကောင်ဟာဆိုရင်တဲ့အဲ့ဒီမှာဝက်ယိုးပေါ့နော်ဝက်ယိုးမှာဆိုလို့ရှိရင်အသားနည်းနည်းကတ်နေတယ်เป็นเนื้อไก่กันคาบน่องไก่อยู่น่องหนึ่งนะอร่อยมากเลยเป็นน่องไก่แบบ5 ดาวอ่ะไก่ย่าง5 ดาวอ่ะหมากำลังคาบอยู่แล้วก็วิ่งไปที่สะพานအဲ့လိုမျိုးပေါ့နော်ကြက်ပေါင်เนาะ sorry သူပြောတာကြက်ပေါင်နဲ့ကြက်ပေါင်อ่ะဆိုလို့ရှိရင်အဲ့လိုမျိုးကိုက်ပြီးတော့ခါကျတော့သူပြေးသွားတယ်တဲ့ช่วงกลางวันก็มีแดดส่องลงน้ำนะหมาก็เห็นเงาของน่องไก่ที่น้ำအဲ့ဒီခွေးရဆိုလို့ရှိရင်အဲ့ဒီအယိုးကိုကိုက်ပြီးတော့ခါကျတော့ရေထဲကိုပြေးသွားတယ်เขาก็คิดว่าเฮ้ยน่องไก่นั้นมันใหญ่กว่าน่องที่เราคาบอยู่อีกเราอยากกันนั้นเราคลายออกရေထဲမှာသူမြင်လိုက်ရတာဟာရေထဲမှာရှိနေတဲ့ဒီကြက်အယိုးပေါ့နော်ကြက်ယိုးကြီးရဆိုလို့ရှိရင်ငါထိုက်လာတာနဲ့တော့ပိုကြီးနေပါလားတဲ့หมาตัวนั้นก็เลยคลายน่องไก่ของตัวเองแล้วกระโดดลงน้ำกะไปตะคุบเอาน่องที่อยู่ในน้
အဲ့ဒီအချိန်မှာပဲသူကနေပြီးတော့မှရေထဲမှာရှိနေတဲ့အဲ့ဒီကြက်ရိုးပေါ့ကြက်ပေါင်ပေါ့နော်ကြက်ပေါင်ရိုးရဖို့အတွက်သူ့ပါဇက်ထဲမှာကိုက်လာတဲ့ကြက်ရိုးသူကလှုပ်ချပစ်လိုက်တယ်လှုပ်ချပြီးတော့ရေထဲကိုပြီးသွားတယ်ရေထဲမှာရှိနေတဲ့ကြက်ရိုးကြီးကြီးကိုငါယူမယ်ဆိုပြီးတော့ ปรากฏว่าไม่มีจริงตัวเองเลยอดเลย နောက်ဆုံးတော့ဗာဖြစ်လေရေထဲမှာရှိနေတဲ့သူကိုက်လာတဲ့အယုတ်ဖြစ်တယ်เนาะဒါကြောင့်မလို့မရှိဘူးเนาะအဲကြောင့်မလို့သူဟာဆိုလို့ရှိရင်အစီအစားအစာကိုငတ်လိုက်ရတယ် เราต้องไม่ทำอย่างนั้น เพราะเราเป็นคน အဲ့တော့ကိုတွေဟာအဲ့လိုအဖြစ်မျိုးဖြစ်အောင်မလုပ်ဘူးဘာလို့လဲတို့တွေမှာအုံနောက်နဲ့အသိပညာရှိတဲ့လူဖြစ်တယ် ระดับสุนัขหรือหมานี่คิดไม่ได้หรอก แต่เราเป็นคนเราต้องคิดได้ ဟုတ်ပါတယ်စောစောကခွေးရဆိုလို့ရှိရင်เนาะတလိမ့်ဆန်ဖြစ်တဲ့အတွက်သူမတွေးတတ်เนาะတို့တွေဟာဆိုလို့ရှိရင်အုံနောက်ရှိတာဖြစ်တဲ့အတွက်တွေးတတ်တယ်တွေးခေါ်ရှိတယ် และมีหลายคนที่ตัดสินใจทิ้งน่องไก่ที่ซักเซอร์มอลไปเนี่ย ทุกวันนี้ก็เปลี่ยนบริษัทไปมา 4-5 บริษัทแล้วยังหาที่ลงไม่ได้เลย တချို့ဆိုလို့ရှိရင်အဲ့ဒီပေါ့နော်အဲ့ဒီခွေးလေးလိုမျိုးပဲတဲ့နော်တခြားကုမ္ပဏီတွေဆိုပြီးတော့မှ၄ခု၅ခုသွားလိုက်ကြတာအချိန်ကြီးလဲကုန်လိုက်ကြတာအခုထက်ထိလဲပဲ success small tech ကောင်းတဲ့ကုမ္ပဏီတို့မှမတွေ့ရသေးဘူးတဲ့ ขอเพียงเราหนักแน่นกับเครื่องมือคือ Success Mall หนักแน่นกับน่องไก่ที่เรามีอยู่ เราก็ได้ดูแลร่างกายของเราแน่นอน အဲကြောင့်မလို့အားလုံးကဆိုတော့အပြေးတဲ့ဥပမာလေးကိုတတိပြုပြီးတော့ခါကြတော့ success small company ကိုလက်မလွတ်ဖဲနဲ့မြဲမြဲကြိုင်ထားမယ်နော် ดังนั้นก่อนจะผ่านข้อนี้ช่วยถามความรู้สึกของตัวเองหน่อยว่า เป้าหมายของเราชัดเจนแค่ไหน แล้วเราหนักแน่นเชื่อมั่นกับการใช้เครื่องมือซักสมองขนาดไหน အခုလိုပြောပြပေးတဲ့အနေထားလေးရောက်ပြီဆိုရင်ကျန်တဲ့နားထောင်နေတဲ့သူတွေဒီအချိန်လေးမှာဘလို့အသိပညာလေးတွေရလိုက်ပြီးတော့ success small ကိုဘလောက်ထိနော်မြဲမြဲကင်ထားဖို့အတွက်ယုံကြည်ချက်တွေဒီမှန်းချက်တွေရှိနေပြီလေ บริษัทที่มีสินค้าพัฒนาอย่างต่อเนื่อง มีระบบพัฒนาคนก็พัฒนาอย่างต่อเนื่อง และอยู่ในตลาดหลักทรัพย์ด้วย success small company อ่ะဆိုလို့ရှိရင်ပစ္စည်းတွေကိုလည်းအမြဲတမ်းပဲเนาะအသစ်စမ်းတွေထုတ်လုပ်တယ်ဒီစနစ်ကိုလည်းအမြဲတမ်းပဲအသစ်စမ်းတွေထုတ်လုပ်တယ်เนาะဒါကြောင့်မလို့လဲ success small company อ่ะဆိုလို့ရှိရင်ဒီထက်ပိုပြီးတော့မှအောင်မြင်နိုင်ဖို့အတွက်ဒီဟာတွေလည်းထုတ်တော်မှာဖြစ်တယ် มีอายุธุรกิจขึ้นปีที่ 8 แล้ว ที่สำคัญก็คือมียอดธุรกิจเพียงแค่ 1,000 ล้านเท่านั้นเอง ในขณะที่ยอดรวมทั้งหมดมีเป็นแสนล้าน success small company အခုဆိုလို့ရှိရင်9နှစ်ကျော်လို့7နှစ်တွင်းထဲမှာရောက်လာပြီเนาะအဲကြောင့်မလို့ခိုင်မာတဲ့ company တစ်ခုအနေနဲ့တည်ဆောက်ထားတာဖြစ်ပြီးတော့เนาะရောင်အားဟာဆိုလို့ရှိရင်เนาะတန်ပေါင်းထိုင်းဘတ်ငွေနဲ့ပေါ့เนาะတန်ပေါင်းထောင်ကျော်ကနေပြီးတော့မှတောင်းကျော်အထိရရှိနေပြီဖြစ်တယ် ธุรกิจยังไปต่อได้อีกเป็น10 เท่าตัวเลย success small company ဆိုလို့ရှိရင်ဒီထက်ပိုပြီးတော့မှအောင်မြင်ဖို့အတွက်သွားနိုင်သေးတယ် โอ้ข่าวดีก็คือมีคนแจ้งว่าตอนนี้900กว่าบวก500กว่าเป็น 1,400 แล้วเยี่ยมมากปรบมือให้กับตัวเอง အားလုံးဆိုလို့ရှိရင်1000ကျော်တောင်မှရှိပြီเนาะ1400ကျော်မှရှိပြီเนาะအရင်နဲ့မှတော်ကြတယ် เอาละ 2000ပြည့်အောင်မယ်เนาะ เรามั่นใจเรื่องเป้าหมายกับการตัดสินใจมุ่งมั่นกับ Success Mall แล้ว นี่คือขั้นตอนที่ 1 ที่ต้องมีเลย ပထမဆုံးနံပါတ်1ချက်အနေနဲ့ရီမန်းချက်နဲ့ပန်းတိုင်ကိုဘလို့ထင်ထင်ရှားရှားပြက်ပြက်တသားချရမလဲဆိုတော့အားလုံးသဘောပေါက်ကြပြီလို့ထင်တယ်เนาะ ขั้นตอนที่ 2 ก็คือความมุ่งมั่นในตัวเรา နံပါတ်2အချက်ကကြတော့စောစောကပြောတယ်ဘယ်လိုပြောမလဲ ความมุ่งมั่นความมุ่งมั่นมันมีพลังพิเศษในการขับเคลื่อนตัวเราให้คนอื่นเห็นความตั้งใจของเรา ကိုယ့်ရဲ့အလုပ်ပေါ်မှာเนาะစိတ်ဝင်စားမှုအရင်နဲ့မှလိုအပ်တယ်အဲ့ဒီလိုမျိုးစိတ်ဝင်စားမှုစိတ်လှုပ်ရှားမှုပေါ့เนาะနှစ်မျိုးရှိတယ် ความมุ่งมั่นเอาจริงเอาจังสำคัญในทุกๆเรื่องในชีวิตของเรา အခုကိုယ့်ရဲ့ဘဝမှာဆိုလို့ရှိရင်အရင်တော့ပဲဖြစ်ဖြစ်အခုပဲဖြစ်ဖြစ်ပေါ့เนาะအဲ့လိုမျိုးဘာပဲလှုပ်စိတ်လှုပ်ရှားမှုရင်ခုန်မှုเนาะအဲ့လိုမျိုးတွေရှိတဲ့ခါကြလို့ရှိရင်အောင်မြင်မှုကိုရရှိနိုင်တယ်เนาะ นักร้องนักกีฬาที่มุ่งมั่นเอาจริงโค้ชก็จะเห็นแล้วก็ปั้นให้ประสบความสำเร็จได้ တ
အဆိုတော်တွေပဲဖြစ်ဖြစ်အားကစားလုပ်တဲ့သူပဲဖြစ်ဖြစ်เนาะကိုယ့်ရဲ့အလုပ်ကိုထင်ထင်ရှားရှားပြက်ပြက်တသားနဲ့ကိုလုပ်ဖို့အတွက်ကိုရည်မှန်းချက်ထားတဲ့သူတိုင်းเนาะအောင်မြင်တာဖြစ်တယ် เวลาสมมติในชีวิตเราผู้ชายกับผู้หญิงเนี่ยถ้าผู้ชายเป็นคนจีบผู้หญิงนะช่วงแรกผู้ชายอาจจะดูด้อยกว่าแต่ว่าผู้หญิงก็ดูความมุ่งมั่นตั้งใจถ้าเขาตั้งใจมากโอ้ยก็ให้คะแนนเลยအရင်တော့ဆိုရင်သမီးကြီးသားတွေပဲပေါ့နော်သမီးသားတွေကဆိုလို့ရှိရင်မိန်းကလေးနဲ့ယောက်ျားလေးကယောက်ျားလေးအနေနဲ့နော်မိန်းကလေးတယောက်ကိုရှိရေးဆိုတဲ့ခါကြလို့ရှိရင်အမြဲတမ်းပဲနော်အမြဲတမ်းပဲစိတ်လှုပ်ရှားပြီးတော့ရင်ခုန်ပြီးတော့မှဒီမိန်းကလေးကိုဇွဲရှိနဲ့လိုက်တယ်ဆိုလို့ရှိရင်အဲ့ဒီယောက်ျားလေးကိုအမှတ်ပေးတာထားပါတယ်ในระบบโซเชียลมีเดีย Facebook เนี่ยก็ดูความมุ่งมั่นตั้งใจของคนที่พยายามโพสต์อยู่ในเฟซบุ๊กဖေကအမြဲတမ်းတင်နေတဲ့သူဇွဲရှိနဲ့တင်တဲ့သူဆိုရင်လည်းပဲလူအများစိတ်ဝင်စားခြင်းခံရတယ်ถ้าสิ่งที่โพสต์เป็นประโยชน์ต่อผู้อื่นเป็นประโยชน์ต่อสังคมเป็นประโยชน์ต่อโลกเนี่ย Facebook ก็ให้คะแนนพิเศษและทำให้เราเข้าถึงผู้คนได้มากขึ้นအဲ့ဒီလိုမျိုးเนาะအမြဲတမ်းစင်စက်မပြတ်ဇွဲရှိနဲ့တင်တဲ့ Facebook မှာ post တစ်ခုဆိုလို့ရှိရင်လူအများအတွက်လည်းအကျိုးရှိပြီးတော့ပတ်ဝန်းကျင်ကလူတွေအတွက်အသိပညာရစေတယ်ဆိုရင်အဲ့ဒီ post ကို Facebook ကနေပြီးတော့မှအကျိုးပြုပေးတယ်ပြန်ပြီးတော့မှရလဒ်တွေပြန်ပေးတယ်กลับมาที่เราความมุ่งมั่นตั้งใจของเราในการตั้งใจทำให้ชีวิตเราดีก็มีคนอื่นมองเห็นအဲ့ဒီလိုပဲเนาะအဲ့ဒီဥပမာလေးကိုပြန်ပြီးတော့ကိုယ့်ရဲ့ဘဝကိုပြန်ကြည့်မယ်ကိုပြန်ကြည့်မယ်ကိုအဲ့ဒီလိုမျိုးเนาะအမြဲတမ်းစိတ်လှုပ်ရှားရင်ခုန်စွာနဲ့ကိုယ့်ရဲ့အလုပ်ပေါ်မှာကြည့်ပြီးတော့ဇွဲရှိနဲ့လုပ်တယ်ဆိုလို့ရှိရင်လူအများကလည်းပဲကိုအမှတ်တွေပေးလိုက်မယ်ความมุ่งมั่นตั้งใจของเราในการเรียนรู้และทำธุรกิจสมอให้เก่งขึ้นก็มีคนมองเห็นแล้วก็ให้คะแนนกับเราအဲ့ဒီလိုပဲเนาะ success small company ကိုကနေပြီးတော့မှအမြဲတမ်းစိတ်လှုပ်ရှားရင်ခုံစွာနဲ့လုပ်မယ်ပင်ယူတဲ့နေရာမှာဇွဲရှိနဲ့ပင်ယူမယ်ဆိုရင်ပတ်ဝန်းကျင်ကနေပြီးတော့မှကိုအမှတ်တွေပေးမယ်တတိထားမိစေမယ်ความมุ่งมั่นตั้งใจของเรามันทำให้ตัวเราชัดเจนขึ้นในตลาดทำให้คนกล้าที่จะเลือกเราအဲ့ဒီလိုမျိုးကိုကအမြဲတမ်းတက်လိုက်မဖြစ်ဖ ೇನೆ အမြဲတမ်းစင်စက်မပြတ်เนาะပုံမှန်အနေနဲ့ကိုယ့်ရဲ့အလုပ်ပေါ်မှာရှိနေတယ်ဆိုလို့ရှိရင်လူအများကပုံပြီးစိတ်ဝင်စားလာတယ်เพราะสิ่งที่เราทำเป็นเรื่องการทำให้คนอื่นมีสุขภาพที่ดีขึ้นมีบุคลิกภาพที่ดีขึ้นและมีคุณภาพชีวิตที่ดีขึ้นทุกคนก็ต้องการอยู่แล้วဒါကြောင့်မလို့အခုဒီနေ့အားလုံးเนาะ success small company မှာစီးပွားရေးလုပ်နေတဲ့သူတွေဟာဆိုလို့ရှိရင်ကျန်းမာရေးအတွက်လည်းထောက်ကူပြုစေသလိုလူမှုเนาะကိုယ့်ရဲ့အတွက်လည်းပဲလူမှုရေးအတွက်လည်းပဲထောက်ကူပြုစေတဲ့အပြင်လူမှုဘဝတိုးတက်မြင့်မာဖို့အတွက်လည်းထောက်ကူပြုစေတာဖြစ်တယ်အဲ့ဒီအရာတွေဟာလူတိုင်းလိုချင်တဲ့အရာတွေပဲဖြစ်တယ်แต่เวลาเราอยู่ในตลาดเราต้องทำสิ่งที่เราควบคุมได้ให้คนอื่นมองเห็นเราแบบชัดเจนและกล้าตัดสินใจที่จะอยู่กับเราဒါကြောင့်မလို့เนาะအားလုံးဟာဆိုလို့ရှိရင်ကိုယ့်ရဲ့လုံဆောင်မှုပေါ်မှာမူတည်ပြီးတော့ရလိုက်ရတာဖြစ်လို့ကိုကအဲ့ဒီလိုမျိုးအများတန်းလုံဆောင်နေဆိုလို့ရှိရင်သူများတကာတွေကလည်းပဲကိုယ့်ရဲ့ဇွဲကိုအကျိုးပြုပြီးတော့မှညင်ညောင်ပြီးတော့ခါကြတော့မှကိုယ့်နဲ့ပူးပေါင်းလာမယ်ကိုယုံကြည်မှုတွေအများကြီးပေးနိုင်မယ်ด้วยการแสดงออกถึงความมุ่งมั่นในตัวเราเอาจริงအခုကိုယ့်ရဲ့အတွင်းအားထဲမှာရှိနေတဲ့เนาะကိုယ့်ရဲ့ယုံကြည်မှုတွေနဲ့စောစောတော့ပြောတယ်လောက်ဆောင်တဲ့ဇွဲတွေအားဆိုလို့ရှိရင်ဘယ်ငါတကယ်လောက်မှာဒီစီးပွားရေးကိုငါတကယ်လောက်မှာဆိုတဲ့ကိုယ်စိတ်ထဲမှာအများတန်းစိတ်လှုပ်ရှားရင်ခုန်မှုရှိနေရမယ်ความมุ่งมั่นมันก็ถ้าเปรียบง่ายๆนะถ้าเราไม่มุ่งมั่นเนี่ยเหมือนเรานั่งหรือเดินแบบเล่อยๆเปื่อยๆอย่างนี้ก็คือไม่เอาจริงอะไรเลยအဲ့ဒီလိုမျိုးပေါ့နော်စိတ်လောက်စားရင်ခုံမှုမရှိတဲ့သူเนาะအလုပ်ပေါ်မှာဥတီချက်မရှိတဲ့သူကဘယ်လိုမျိုးလဲဆိုလို့ရှိရင်ခိုင်နေတယ်ဆိုလို့ရှိရင်လည်းပဲဟာရင်ခုံစိတ်လောက်စားမှုမရှိဘူးဘာမှလည်းမသိဘူးကိုဘာလုပ်နေတာမှမသိဘူးကိုပေါ့နော်แต่ถ้ามุ่งมั่นเหมือนคนที่ยืนสมาร์ทเดินสมาร์ทแล้วก็แววตาเอาจริงเอาจังก็จะสามารถส่งคลื่นออกไปหาคนได้အဲ့
အဲ့လိုမျိုးဥတီချက်ရှိပြီးတော့เนาะအလုံးလုံးတဲ့သူဟာဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်လမ်းသွားတာခစပတ်တက်တက်ရှိနေမယ်เนาะကိုဟာဆိုလို့ရှိရင်အမြဲတမ်းပဲရင်ခုန်ပြီးတော့ခါကြတော့သွားတာကစလာတာကစလောက်တာကစစပတ်တက်တက်ရှိနေပြီးတော့ခါကြတော့မှအာရင်ပလန်နေသူများကမြင်လိုက်တာနဲ့ကိုအာရင်ပလန်နေရှိနေပြီးသားသူတယောက်ဖြစ်တယ်ถามตัวเองหันมาความมุ่งมั่นของเราถ้าเต็มร้อยเนี่ยเราให้ตัวเองกี่คะแนนအခုချိန်ခါမျိုးမှာနော်စိတ်လောက်ချရင်ခုန်မှုနဲ့အခုလိုချိန်ခါမျိုးမှာ100%နှုန်းထဲမှာမိမိကိုယ်ဘယ်နှရာခိုင်နှုန်းထိပေးတယ်လဲအမှန်တိုင်းရေးမယ်နော်ทุกการเอาชนะอุปสรรคปัญหาถ้าเราไม่มุ่งมั่นเรียกว่าเราแพ้ 100%ဒါကြောင့်မို့ဘလို့ပြဿနာတွေပဲကြုံဘလို့ခက်ခဲတွေပဲရှိအဲ့ဒီလိုမျိုးเนาะရင်ခုန်စိတ်လှုပ်ရှားမှုမရှိဇွဲမရှိဘူးဆိုလို့ချင်း100%နှုန်းဟာရှုံးပြီးသားဖြစ်တယ်การมุ่งมั่นทำให้เรามีโอกาสชนะแม้ไม่ชนะ 100% แต่ก็มีโอกาสสะสมชัยชนะสะสมเพิ่มขึ้นအဲ့ဒီเนาะရင်ခုန်စိတ်လှုပ်ရှားမှုနဲ့เนาะကိုယ့်ရဲ့အလုပ်ပေါ်မှာဥတီချက်ရှိနဲ့လှုပ်ဆောင်တဲ့သူဟာဆိုရင်100%နှုန်းထိအောင်မြင်နိုင်တာမအောင်မြင်နိုင်တာထက်အဲ့ဒီလိုအောင်မြင်မှုကိုပံ့ပိုးပေးနိုင်မဲ့ရာခိုင်နှုန်းအသေးငယ်လေးထဲမှာတော့ပါဝင်နေပြီးသားဖြစ်တယ်ในโลกนี้มีทั้งสิ่งที่เราควบคุมได้และสิ่งที่เราควบคุมไม่ได้ဒီကမ္ဘာပေါ်မှာဆိုလို့ရှိရင်เนาะကိုထိမ့်သိမ့်လို့ရတဲ့အရာရှိတယ်လို့ကိုထိမ့်သိမ့်လို့မရတဲ့အရာတွေလည်းရှိတယ်ความมุ่งมั่นเอาจริงเอาจังเป็นสิ่งที่เราควบคุมได้เราต้องดันให้มันถึง 100% ให้ได้အဲ့ဒီဆောတော့ပြောတယ်ကိုယ့်ရဲ့ဥတီချက်เนาะကိုယ့်ရဲ့စိတ်လှုပ်ရှားရင်ကုန်မှုဟာဆိုလို့ရှိရင်ကိုယ့်ရဲ့ဇွဲလုံးလားဆိုလို့ချင်းကိုယ်တိုင်ကထိမ့်သိမ့်လို့ရတဲ့အရာဖြစ်တယ်เพราะถ้าสิ่งที่เราควบคุมได้เราดันไม่ถึง 100% เราจะจัดการสิ่งที่ควบคุมไม่ได้ยากขึ้นအဲ့ဒီလိုမျိုးလောကကြီးမှာရှိနေတဲ့ပြဿနာတွေအားလုံးကိုဖြေရှင်းနိုင်ဖို့ကဆောတော့ပြောတဲ့ကိုထိမ့်သိမ့်လို့ရတဲ့အရာကိုတော့100%နှုန်းရှိအောင်မလုပ်နိုင်ဘူးဆိုရင်ကိုထိမ့်သိမ့်လို့မရတဲ့အရာတွေကိုကြော်ဖြတ်နိုင်ဖို့ဆိုတာအရန်ထဲမှာခက်ခဲသွားမှာဖြစ်တယ်นี่คือเคล็ดลับสำคัญในการสร้างชีวิตที่คนส่วนใหญ่ไม่รู้ဒီချက်ဟာဆိုလို့ရှိရင်เนาะအောင်မြင်မှုပန်းနိုင်ကိုသွားဖို့အတွက်အရေးကြီးဆုံးလျှို့ဝှက်ချက်တစ်ခုဖြစ်တယ်လူအများစုဟာဒီအချက်ကိုမသိလို့မအောင်မြင်ကြတာဖြစ်တယ်แต่คืนนี้คุณรู้แล้วဒီနေ့ညဟာဆိုရင်ဒီအမိတ်ဆွေတို့အတွက်သိပြီးအရန်ထဲမှာကောင်းတယ်รู้แล้วคุณจะใช้เป็นประโยชน์ให้มีแต้มต่อในชีวิตหรือไม่อยู่ในกำมือของตัวคุณဟုတ်ပြီသိသွားပြီဒါပေမဲ့ကိုယ်နိုင်အသုံးချမှာလားဒါမှမဟုတ်ကိုယ့်လက်ထဲမှာပဲဒီတိုင်းပဲကိုတယောက်တည်းသိပြီးစုပ်ကင်ထားမှာလားဒါကိုယ့်ရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်တယ်ถ้าใครคะแนนความมุ่งมั่นไม่เต็มร้อยยากที่จะประสบความสำเร็จအဲ့ဒီဥတီချက်မရှိဘဲနဲ့လှုပ်ဆောင်တဲ့သူဟာဆိုလို့ရှိရင်100%နှုန်းမပြည့်ဘူးဆိုရင်နော်အောင်မြင်ဖို့အတွက်ကအရန်ထဲမှာခက်ခဲသွားမှာဖြစ်တယ်ถ้าใครความมุ่งมั่นไม่เต็มร้อยแปลว่าคุณได้ตัดสินใจเลือกที่จะไม่ประสบความสำเร็จในชีวิตအဲ့ဒီဥတီချက်ကို100%နှုန်းအပြည့်မရှိဘူးဆိုရင်မိတ်ဆွေဟာအောင်မြင်မှုအတွက်ကိုကိုငင်းပယ်လိုက်တဲ့သူနဲ့တူတူပဲဖြစ်တယ်ชีวิตเราแต่ละคนสามารถทำကိုလောက်ရှင်တဲ့အရာကိုလုပ်ဖို့အတွက်ကိုကြိုတင်ပြင်ဆင်ထားလို့ရတယ်အဲ့ဒီကြုံတွေ့လာမဲ့ถ้าความมุ่งมั่นคุณไม่เต็มร้อยทุกวันไม่หนูไม่ได้ยินเลยสิว่ามือไปโดนเพราะทีนุ้ยผมก็โดนปัญหาเดียวกับนุ้ยตะกี้นุ้ยก็มีคนปิดไมค์ใช่ไหมเที่ยวนี้ผมก็โดนคนปิดอีกเดี๋ยวก็ตามหาไอ้โม่งคนนั้นว่ามันเป็นใครนะโอเคตะกี้บอกว่าเราสามารถทำนายผลความสำเร็จในชีวิตเราได้ล่วงหน้าโดยไม่ต้องรอวันนั้นมาถึง
ဟဲ့စောစောတော့ပြောတယ်နော်မဆိုင်ပြန်ပြောပြပေးပါဖြစ်တယ်အဲ့ဒီကိုလိုချင်တဲ့ဦးတည်တဲ့ဟာဆိုလို့ရှိရင်ကိုလှုပ်ဆောင်မဲ့အရာကိုကြိုတင်ပြီးတော့မှကိုလှုပ်ထားလို့ရတဲ့အရာဖြစ်တယ်နော်ကိုကြုံတွေ့လာမဲ့အခက်အခဲပြဿနာတွေကိုထိုင်ဆောက်နေရမယ့်အနေအထားမျိုးမဟုတ်ဘူးนั่นควบคุมได้คือความมุ่งมั่นให้100%ทุกวันเนี่ยอีก3 เดือนอีก6 เดือนอีกปีหนึ่งเรารู้เลยว่าชีวิตคุณไม่ประสบความสำเร็จแน่အဲ့ဒီစောစောကပြောတဲ့ဦးတည်ချက်မရှိဘဲနဲ့လုံနေတဲ့သူဟာဆိုရင်4 လအတွင်း5 လအတွင်းတစ်နှစ်အတွင်းထဲမှာတိတတာကြီးကိုမအောင်မြင်တဲ့စည်ရင်းထဲမှာပါသွားမှာဖြစ်တယ်ถ้าคุณไม่ใส่ใจใส่สมาธิในการควบคุมความมุ่งมั่นให้100%ทุกวันแปลว่าคุณได้เลือกความล้มเหลวไปเรียบร้อยละအဲ့ဒီဦးတည်ချက်ကိုမိတ်ဆွေအနေနဲ့တရားရခိုင်နှုန်းအပြည့်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာမထိန်တိန်ထားနိုင်တာဘူးဆိုလို့ရှိရင်နော်အဲ့ဒီမအောင်မြင်ခြင်းဆိုတဲ့အရာကြီးကမိတ်ဆွေရဲ့ခန္ဓာကိုယ်ထဲမှာရှိနေပြီးသားဖြစ်တဲ့အတွက်မိတ်ဆွေဟာမအောင်မြင်တဲ့သူတွေမှာဗျာနှုန်းပြည့်ကိုပါသွားနိုင်မှာဖြစ်တယ်ถามตัวเองอีกครั้งหนึ่งว่าคุณต้องการความสำเร็จจริงๆหรือเปล่าဒါကြောင့်ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေအားလုံးကိုမေးချင်တာကမိတ်ဆွေကိုယ်တိုင်အောင်မြင်တဲ့သူဖြစ်ချင်တာသိကြလားถ้าความสำเร็จบรรลุเป้าหมายเป็นสิ่งที่คุณต้องการจริงๆคืนนี้คุณต้องตัดสินใจดันความมุ่งมั่นของคุณขึ้นมาที่100%ให้ได้ไม่มีต่ำกว่านี้ไม่มีการต่อรองအခုဒီနေ့တကယ်အောင်မြင်ခြင်းပါတယ်ပြောနေတဲ့သူတွေစောစောတော့ပြောတယ်ဒီမှတ်ချက်ကိုပြက်သားထင်ခြားနဲ့ကြည့်ပြီးတဲ့အပြင်အဲ့ဒီဒီမှတ်ချက်ကိုဦးတည်ချက်ချီနဲ့ချောင်းလန်းဖို့အတွက်အစင်သင့်ဖြစ်နေဖို့လိုအပ်တယ်အဲ့ဒီချက်ကလေးမရှိလိုက်တာနဲ့မိတ်ဆွေရဲ့ဘဝဟာအောင်မြင်မှုကိုသွားဖို့ဆိုတာလုံးဝခရင်သွားမှာဖြစ်တယ်วันคุณต้องบอกตัวเองว่ากูเอาจริงไว้กูเอาจริงไว้ทุกวันต้องบอกอารมณ์นี้ให้ได้နေ့စဉ်နဲ့အပြစောစောတော့ပြောတယ်ကိုယ့်ရဲ့ဥတီချက်ကိုငါဟာတကယ်စစ်မှန်အောင်မြင်ခြင်းနဲ့သူဖြစ်တယ်ငါဒီစီးပွားရေးမှာအောင်မြင်ရမယ်ဆိုပြီးနေ့စဉ်နဲ့အပြပြောပြီးတော့မှကိုအားအင်ပလန်နေပေးနိုင်ရမှာဖြစ်တယ်ถามใจตัวเองดูကိုပြန်မေးကြည့်ပါคุณจะทำนายผลลัพธ์ความสำเร็จของตัวคุณได้အဲ့ဒီလိုမျိုးလောက်ဆောင်ခဲ့ခြင်းအပြင်ကိုယ့်ရဲ့ရလကိုကကိုယ်စီမှာကိုတိတာထင်ခြားရှိနေမှာဖြစ်တယ်ได้มา2 ขั้นแล้วนะเป็นยังไงบ้างความเชื่อมั่นในการနော်ဒီနေ့2 ချက်ကိုနားထောင်လိုက်အားလုံးရဲ့မျက်နှာအနေထားကိုကြည့်ခြင်းအဖြစ်နော်အားလုံးကအသေးတွေပေးနေတဲ့လက်မတွေထောင်နေတဲ့စာတွေရေးနေတာကိုကြည့်ခြင်းအဖြစ်သိကြတဲ့ယုံကြည်မှုတွေတိုးလာပြီဟုတ်တယ်မလားရှင်เวลานุ้ยแปลส่งอารมณ์นี่ลูกถีบบ้างไหมตอนนี้ลูกถีบค่ะถีบอ่ะโอ้ลูกถีบนะเนี่ยนี่คนท้องกำลังแปลอยู่นี่เราต้องรับพลังเต็มที่เลยนะนุ้ยแปลให้พวกเขาฟังหน่อยค่ะအခုဒီနေ့မစလိုက်အောင်မေးတာပါเนาะအခုလိုမျိုးပြောနေတဲ့အချိန်မှာတဲ့ဘိုက်တရားခလေးကခြေထောက်နဲ့ကန်နေလားမစလိုက်ပြောတဲ့ကန်နေတယ်ဒါကြောင့်မလို့ဘိုက်ကြီးတရားဒီလောက်တော့အားရင် plan တွေပေးနေတယ်ဆိုရင်တော့မိတ်ဆွေတို့ကအကုန်အပြည့်အဝယူမရမယ်တော့တဲ့โอ้ลูกถีบเลยนะตึ๊กเลยนะลูกบอกแม่กูทำอะไรวะแม่กูกำลังทำอะไรอยู่วะใช่เลยขั้นที่3แล้วเป็นมืออาชีพที่มุ่งเน้นการสนับสนุนดาวน์ไลน์ให้ประสบความสำเร็จအခုစောစောက2 ချက်ပြီးသွားပြီနောက်ထပ်3 ချက်ရောက်လာပြီ3 ချက်မြောက်မှာဆိုလို့ရှိရင်ကိုယ့်ရဲ့အဖွဲ့အစည်းတွေကိုအောင်မြင်တဲ့ပန်းနိုင်ကိုတွားဖို့အတွက်နော်လက်စစ်ကမ်းပေးနိုင်တင်ပြနိုင်တဲ့သူဖြစ်ရမယ်ทุกอาชีพในโลกนี้ในยุคนี้นะเป็นยุคของมืออาชีพเท่านั้นဒီနေ့ဘယ်လုပ်ပဲဖြစ်နော်အောင်မြင်တဲ့သူဖြစ်ချင်တယ်ဆိုလို့ရှိရင်တော့ကို၌ကကျွမ်းကျင်တဲ့သူဖြစ်ရแล้วโชคดีก็คือที่นี่เราแข็งแรงเรื่องระบบพัฒนาคนให้เป็นมืออาชีพဒီနေ့မိတ်ဆွေတို့ရန်ကန်ကောင်းတာကစောစောကကျွမ်းကျင်တက်မြောက်ဖို့အတွက်ကိုဆက်ဆက်မောကုမ္ပဏီမှာအကျန်းထဲမှာကောင်းတဲ့ဒီစနစ်ရှိနေပြီးသားဖြစ်တယ်เราได้อยู่ในซักเซสมอเสมือนหนึ่งอยู่ในธุรกิจและอยู่ในมหาวิทยาลัยระดับโลกที่ใกล้ตัวเราที่สุดแล้ว
ဒီနေ့အားလုံးအောင်မြင်ဖို့အတွက်ကိုသင်တန်းမောင်းဆောင်တက်နေရတယ်เนาะသင်ယူတဲ့ပညာရက်တွေအများကြီးရှိနေတယ်သို့တော့ဒီနေ့ကိုယ့်ဘဝမှာတကယ်အောင်မြင်မှုပန်းနိုင်ကိုအနှဲငယ်เนาะသင်ယူရုံနဲ့နှစ်နှဲငယ်စူးစမ်းရုံနဲ့တကယ်အောင်မြင်နိုင်တဲ့တကယ်ကဘာပေါ်မှာအထူးခြားဆုံးနဲ့ကြီးကျယ်ဆုံးခံရဆုံးလို့ပြောရမယ်เนาะအဲ့ဒီသင်တန်းကတော့ success more ရဲ့၄စနစ်ပဲဖြစ်တယ် สิ่งแวดล้อมดีมากโอกาสพร้อมอยู่ที่ตัวเราแค่นั้นเอง ပတ်ဝန်းကျင်ဟာဆိုလို့ရှိရင်လည်းပဲအမြဲတမ်းကောင်းမွန်နေတယ်နော် success more ကကိုယ့်ကိုပန့်ပိုးကူညီပေးနေတယ်အကြီးကကိုယ့်ရဲ့လှုပ်ဆောင်မှုပေါ်မှာပဲမူတည်တယ် มืออาชีพแสดงออกทางแรกคือทางบุคลิกภาพก่อน တကယ်အောင်မြင်ခြင်းတဲ့သူဟာဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့ပဲအဆင့်ကိုကြည့်မယ်ကိုယ့်ရဲ့ပုံစံအနေထား บุคลิกภาพมีสองส่วนหลักคือบุคลิกภายในแล้วก็ภายนอกที่แสดงออกมา ကိုယ့်ရဲ့ပုံစံအနေထားဟာနှစ်မျိုးရှိတယ်နော်အပြင်မှာမြင်တွေ့နေရတဲ့အနေထားရဲ့စိတ်အတွင်းထဲမှာရှိနေတဲ့အနေထားရဲ့ บุคลิกภาพภายในเรื่องความคิดความอ่านทัศนคติต่างๆเป็นเรื่องสำคัญมากๆ ကိုယ့်ရဲ့ပုံစံအနေထားဟာဆိုလို့ရှိရင်အတွင်းစိတ်ထဲမှာရှိနေရမယ့်အရာတွေကအသိပညာဘ ഹു တုတရဲ့ကိုယ့်ရဲ့အတွင်းစိတ်တဲ့ယုံကြည်မှုနော်အဲ့ဒါတွေကိုရှိနေရမှာဖြစ်တယ် ความจริงใจความน่าเชื่อถือการมีน้ำใจกับผู้อื่นเป็นเรื่องสำคัญมากๆ ကိုယ့်ရဲ့နှွေးထွေးမှုနော်လူအများကိုချစ်ခင်မှုပေးကမ်းစွန့်ကြဲနိုင်မှုနဲ့ခေါင်းဆောင်တစ်ယောက်ရဲ့ရှိသင့်ရှိထိုက်တဲ့အသွေးခေါ်စိတ်ရင်းစေတနာဖြူစင်မှုရိုးသားဖြောင့်မတ်မှုတွေဟာခန္ဓာကိုယ်ထဲမှာအောင်မြင်မှုပန်းနိုင်ကိုတွားဖို့အတွက်ပထမဦးဆုံးကိုယ့်ရဲ့ပင်ကိုယ်စရိုက်တစ်ခုဖြစ်တယ် การมีน้ำใจไม่เห็นแก่ตัวไม่เอาเปรียบคนอื่นเป็นเรื่องสำคัญมากๆ အဲ့ဒီလိုမျိုးเนาะပြောင်းပြန်အနေထားအနေနဲ့ကိုဟာเนาะကိုရဲ့အတွင်းစိတ်ထဲမှာအပြင်မှာတော့ချိုးတာနေပြီးတော့เนาะအပြင်မှာတော့လူများအမြင်မှာတော့ကောင်းတဲ့အရာတွေကိုထင်အောင်ထင်မှားလှုပ်ဆောင်ပြီးတော့ခန္ဓာကိုယ်အတွင်းစိတ်ထဲမှာကြတော့လူများကိုမကောင်းတာတွေလုပ်မယ်မကောင်းတာတွေသင်မယ်အသွေးခေါ်မကောင်းဘူးစိတ်တက်မကောင်းဘူးဆိုရင်အောင်မြင်တဲ့သူမဟုတ်ဘူး การมีน้ำใจแบ่งปันรู้จักการให้ผู้อื่นเป็นเรื่องสำคัญมากๆ အဲ့ဒီပေးကမ်းစွန့်ကြဲခြင်းနဲ့စိတ်လူအများကိုနှွေးနှွေးထွေးထွေးဆက်ဆံပြီးကိုချင်းစာစိတ်ရိုးသားဖြောင့်မတ်တဲ့စိတ်ဟာဆိုရင်အရန်ထဲမှာအရေးကြီးတဲ့အရာတစ်ခုဖြစ်တယ် การรู้จักปฏิบัติตนโดยใช้กฎทองของมนุษย์เป็นเรื่องสำคัญมากๆ လူသားတိတာဖို့အတွက်ကိုဘဝကိုနော်ဥဆောင်သူတယောက်အနေနဲ့ယက်တည်နိုင်ခြင်းဟာလူတယောက်ရဲ့အရေးကြီးဆုံးအချက်ဖြစ်တယ် กฎทองของมนุษย์พูดไว้ว่าจงปฏิบัติต่อผู้อื่นในสิ่งที่เราอยากให้ผู้อื่นปฏิบัติต่อเรา လူသားကျင်ကိုချင်းစာနာစိတ်တွေရှိတယ်ဆိုကမှပတ်ဝန်းကျင်ရလည်းပဲကိုယ့်ပေါ်မှာဥညွတ်လာမယ်ယိုသေးလာမယ် เราต้องการให้ผู้อื่นจริงใจกับเราเราก็ต้องจริงใจกับผู้อื่นก่อน ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကကိုယ့်ကိုချစ်ခင်တာယိုသေးတာလေးစားတာလို့ချင်ရင်ကိုကလည်းပဲစောစောကပြောတဲ့လူသားချင်းစာနာထောက်ထားညတာတဲ့စိတ်ရှိကိုရှိရမှာဖြစ်တယ် เราต้องการให้ผู้อื่นพูดความจริงกับเราเราก็ต้องพูดความจริงกับคนอื่นเช่นเดียวกัน လူများကကိုယ့်ကိုမလိမ်ညာတာမကြိုက်ဘူးအမှန်တိုင်းပြောတာပြောဆိုဆက်ဆံတာနော်တိုက်တယ်ဆိုရင်ကိုကလည်းပဲလူအများကိုယိုသားပြတ်မှတ်စွာပြောဆိုရမှာဖြစ်တယ် เราต้องการให้มีใครบาง สนับสนุนให้เรามีโอกาสประสบความสำเร็จเราต้องการให้คนอื่นมีความเชื่อว่าเขาทำได้เราก็ต้องมีความเชื่อว่าเราทำได้เช่นเดียวกัน ကိုသူများတကာကိုဟေးမိမိကိုယ်တိုင်ယုံကြည်မှုတရားရာခိုင်နှုန်းပြည့်ရှိပါလို့ပြောမယ်ဆိုရင်ကို၌ကလည်းပဲကိုတရားရာခိုင်နှုန်းပြည့်ယုံကြည်မှုရှိနေဖို့လိုအပ်တယ် เราต้องการได้เกียรติจากคนอื่นเราก็ต้องให้เกียรติคนอื่นเช่นเดียวกัน လူအများရဲ့လေးစားခြင်းကိုလိုချင်ရင်ကိုကလည်းပဲလူအများပေါ်မှာလေးစားယူသိမှုရှိရမယ် เราต้องการสังคมที่มีความเป็นธรรมที่ดูแลกฎจรรยาบรรณเราก็ต้องปฏิบัติตนให้ความเป็นธรรมและดูแลกฎจรรยาบรรณไปด้วยกัน ล
လူအများကိုဥပဒေတရက်အနေနဲ့လေးစားလိုက်တာကိုလိုချင်တယ်ဆိုရင်ကို၌ကလည်းပဲဥပဒေအနေနဲ့လိုက်တာပြီးတော့လေးစားမှုကိုရှိရမှာဖြစ်တယ် นี่เป็นบุคลิกภาพภายในของเราเรื่องความคิดทั้งหลายรวมถึงอุปนิสัยที่เราแสดงออกมาจากข้างใน ဆိုရင်ကိုယ့်ရဲ့ပင်ကိုဗီဇစိတ်တက်လို့ခေါ်တဲ့ခန္ဓာကိုယ်အတွင်းထဲမှာရှိနေတဲ့ကိုယ့်ရဲ့နော်စောစောတုန်းကပြောတဲ့လူအပ်တဲ့အချက်တွေပဲဖြစ်တယ် นี่เป็นบุคลิกภาพภายในสำหรับมืออาชีพยังมีเรื่องบุคลิกภาพภายนอกอีก စောစောတုန်းကတော့ဒါတစ်ချက်ပြောတဲ့အထဲမှာခန္ဓာကိုယ်ရဲ့အတွင်းစိတ်ထဲမှာရှိနေရမယ်နော်ကိုယ့်ရဲ့ပင်ကိုယ်ဇယိုက်အနေထားမျိုးဖြစ်တယ်အခုနောက်ထပ်တစ်ခုကကြတော့ အပြင်စရိုက်နော်အပြင် ดูแลร่างกายของเราให้เหมาะสม လာတာစားတာတောက်တာနေတာထိုင်တာအကုန်လုံးရှိရမယ်ပြီးလို့ရှိရင်လည်းပဲတိတ်တက်ခမ်းညာလက်ဖြစ်နေရမယ် ถ้าเรามีบุคลิกภาพที่ดูเหมาะสมกับความสำเร็จและจะน่าเชื่อถือ ရှိမယ်ဆိုလို့ရှိရင်သူအများပတ်ဝန်းကျင်ကနေပြီးတော့မှကိုကိုယုံကြည်မှုရရှိစေမှာဖြစ်တယ် นอกจากนั้นความเป็นมืออาชีพยังแสดงออกความเก่งและความเชี่ยวชาญด้วย ဒီပွားရေးကိုလောက်ဆောင်တဲ့သူလားဆိုလို့ရှိရင်စောစောပြောသလိုကိုယ့်ရဲ့အသွေးခေါ်အသိပညာဘဝတုတ္တအားလုံးပြည့်စုံနေရမှာဖြစ်တယ် ขึ้นชื่อว่ามือ ဒါကြောင့်မလို့ စောစောတုန်းကပြောတယ်နော်ဒီစီးပွားရေးပဲစီးပွားရေးပဲဖြစ်ဖြစ်တက်မြောက်မှုလိုအပ်ပါတယ် นักร้องมืออาชีพก็เก่งกว่านักร้องสมัครเล่นนะนักกีฬามืออาชีพก็เก่งกว่านักกีฬาสมัครเล่น အဆိုတော်ဖြစ်ချင်တဲ့သူဒါဆိုလို့ရှိရင်နော်အဆိုတော်တွေဟာဆိုရင်ပေါ့တကယ်အဆိုတော်ဖြစ်ချင်တဲ့သူတွေထက်အာစကစားတမစတင်ပြီးတော့မှလုံးမဲ့သူတွေထက်ပိုပြီးတော်နေရမှာဖြစ်တယ် นักธุรกิจมืออาชีพย่อมต้องเก่งกว่านักธุรกิจมือสมัครเล่น စီးပွားရေးလောက်ဆောင်တဲ့သူဟာလည်းအဲ့ဒီလိုပဲနော်ကိုယ့်ရဲ့စီးပွားရေးမှာတစောစောကပြောတဲ့စီးပွားရေးကိုစတင်ပြီးတော့လုပ် တော့တိုင်မဲ့သူတွေထက်ကိုကပိုပြီးအောင်စွန်းနဲ့ဘဝအောင်ပြောချက်နဲ့လူကြီး1600ရှိသွားပြီเนาะ ตอนนี้คุณต้องมีต้นแบบของมืออาชีพในธุรกิจนี้นะใครที่เหมาะกับคุณที่สุดมองเขาเป็นต้นแบบแห่งความสำเร็จที่เป็นมืออาชีพแล้วก็จดจำภาพนั้นไว้ အခုဒီနေ့မိတ်ဆွေကကိုနော်လူအများရဲ့အားကြလေးစားရတဲ့ခေါင်းဆောင်တစ်ယောက်ဖြစ်ဖို့အတွက်အရေးချင်းပြေဝတဲ့အရာရှိနေပြီဆိုရင်အဲ့ဒီအချက်ကိုထည့်ထားမယ်နော် แล้วก็พัฒนาเป็น နောက်ထပ် ကိုမှာဘာတွေလိုအပ်သေးတယ်လဲဆိုတာကိုကစစ်ဆေးပြီးတော့အဲ แรงบันดาลใจแล้วก็พัฒนาความเป็นตัวของตัวเองออกมาให้ได้ ဘာကြောင့်လဲဆိုရင်မိမိကစံပြတစ်ယောက်ဖြစ်တယ်ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အခါကျလို့ရှိရင်အဲ့ဒီအချက်တွေကိုလူအများမြင်အောင်ကိုကလှုပ်ဆောင်ပြရမှာဖြစ်တယ် ธุรกิจนี้คุณจะประสบความสำเร็จได้เมื่อคุณเก่งในเรื่องงานที่ตัวเองต้องทำและเก่งในการสอนให้คนอื่นทำด้วย ဒီနေ့ဒီစီးပွားရေးမှာအောင်မြင်တဲ့ဆိုလို့ရှိရင်မိမိကိုယ်တိုင်ကကျွမ်းကျင်တက်မြောက်ဖို့လိုအပ်တယ်လို့မိမိရဲ့အဖွဲ့အစည်းကိုလည်းပဲမိမိလိုပဲကျွမ်းကျင်တက်မြောက်အောင်တင်ပြပေးဖို့လိုအပ်ပါတယ် แล้วก็เก่งในการบริหารทีมของเรา အခုနောက်ထပ်အနေနဲ့ကျတော့ကိုယ့်ရဲ့အဖွဲ့အစည်းထဲမှာရှိသမျှလူတွေအကုန်လုံးဆိုလို့ရှိရင်စောစောကပြောတယ်ကျွမ်းကျင်တက်မြောက်အောင်တင်ပြပေးနိုင်မယ်လက်စိတ်ကံပေးနိုင်ရအောင်ပဲ เอาพูดถึงเก่งในงานของตัวเองก่อนว่าคุณต้องรู้ว่างานที่คุณต้องเก่งก็คืองานพักสนามเพื่อหาคนเข้ามา အခုပထမဆုံးအဆင့်အနေနဲ့ကိုတော်ရမယ့်အချက်
ကိုကျွမ်းကျင်ရမယ့်အချက်ကကြတော့မိမိရဲ့အဖိုးပိုင်အလုပ်ကိုကျွမ်းကျင်ရမှာဖြစ်တယ်အဲ့ဒီအလုပ်ကကြတော့ဗာလဲဆိုလို့ရှိရင်ကိုယ့်ရဲ့စီးပွားရေးတွေကိုဝင်ရောက်လာတဲ့သူအများကြီးရှိအောင်ကိုဘယ်လိုလုပ်မလဲ งานที่คุณต้องเก่งในการแนะนำสินค้าให้คนของคุณ အခုဒီနေ့ကိုတော်ရမယ့်အချက်ဟာဆိုလို့ရှိရင်ကိုရဲ့ success small company ကထောက်ကုန်ပစ္စည်းတွေကိုလူအများသုံးဆွဲတတ်အောင်ကိုကတင်ပြပေးရမယ် นอกจากเก่งเรื่องงานแล้วยังต้องเก่งในการอยู่กับคนด้วย เพราะเราเป็นธุรกิจที่อยู่กับคนจำนวนมาก အဲ့ဒီလိုမျိုးလုပ်ပြီးတဲ့အပြင်လူအများနဲ့ပတ်ဝန်းကျင်တဲ့တမားတွေနဲ့အတူပြောဆိုဆက်ဆံတတ်ဖို့လည်းပဲတိုက်မြောက်ရအောင်မှာဖြစ်တယ် บางคนอยู่กับคนแล้วคุยกับคนไม่รู้เรื่อง แต่ถนัดไปทางคุยกับปลาและปลาพูดไม่ได้แต่เขาคุยกับปลารู้เรื่องเลย လူတွေနဲ့နေပြီးတော့လူပြောတဲ့စကားနားမလဲဘူးเนาะငါးတွေနဲ့နေပြီးတော့မှငါးပြောတဲ့စကားပဲနားလဲတယ်လည်းရှိတယ်တဲ့ เราจึงต้องฝึกคุยกับคนให้เก่งอยู่กับคนให้เก่งด้วย ကိုပါဆိုလို့ရှိရင်အတွက်ကိုလူတွေနဲ့ပြောဆိုတတ်တန်တတ်ဖို့အရေးကြီးပါတယ် นอกจากนั้นบางครั้งงานส่วนตัวของเราก็มีการพูดเรื่องแบ่งกันคุยเพื่อแก้ปัญหากับทีมงานของเรากับอัพไลน์ของเรา เราก็ต้องเก่งในการพูดคุยด้วย အဲ့မှာလူအပ်တဲ့အချက်ကကြတော့ဆော့ဆော့ပြောတဲ့ပြောဆိုဆက်ဆံမှုကကိုယ့်ရဲ့ဖွဲ့စည်းထဲမှာကိုယ့်ရဲ့တောင်းလိုက်နေတဲ့လည်းပြောဆိုဆက်ဆံတွေ့မှုရှိရတယ်လို့အထက်လိုက်အစစ်စစ်နဲ့ และที่สำคัญก็คือเราเองด้วยนะเพราะว่าบางทีเจอปัญหาเยอะไปหมดนี่ถ้าเราไม่เก่งในการบิ้วอารมณ์เราได้ အခုဒီနေ့ပတ်ဝန်းကျင်အနေထားကြည့်ခြင်းအပြင်ပေါ့နော်အားလုံးကြုံတွေ့နေရတဲ့အခက်အခဲတွေကြုံလာပြီဆိုရင်သိကြတဲ့အဲ့ဒီနေရာမှာကိုကရက်နေရမှာမဟုတ်ဘူးကိုယ့်ရဲ့စိတ်ကိုအမြဲတမ်းအဲ့ဒီနေရာကနေပြီးတော့ပြင့်တင်ဆွဲထုတ်နိုင်ရမယ်ကိုယ်ဆွဲခေါ်သွားလိုက်မယ် ตอนที่ผมยังหนุ่มๆตอนนั้นไม่ค่อยเก่งในเรื่องการบิ้วอารมณ์ตัวเองพอเจอปัญหาปุ๊บโอ้โหหมดแรงไป2 เดือนเลย ကျွန်တော်လူပြိုပေါက်အရွယ်ကဆိုလို့ရှိရင်ပြဿနာတစ်ခုတွေ့လို့ရှိရင်ချက်ချင်းမဖြေချင်းတတ်ဘူးတဲ့အဲ့ဒီလိုမျိုးပြဿနာတစ်ခုတွေ့ပြီဆိုတော့2 လလောက်စိတ်နဲ့ကြာတယ် แต่พอตอนนี้มีวิชานะมีความเก่งเรื่องบิ้วอารมณ์ตัวเองเนี่ยผมก็จะบิ้วอารมณ์ตัวเองแบบชนิดกรรมการไม่ทันนับ10อะนับถึง8เฮ้ยกูพร้อมละชกได้จะมีอารมณ์นี้ตลอดเวลา အဲ့ဒီအချိန်မှာအခုဆိုလို့ရှိရင်အသက်ကြီးလာတာနဲ့များစီးပွားရေးလုပ်လာတဲ့အခါမှာပြဿနာတွေအများကြီးအရင်ကထက်ပိုပြီးတော့မှတိုးလာတယ်။တိုးတော်လည်းပဲအဲ့ဒီပြဿနာတွေအများကြီးတိုးလာပေမဲ့လို့ဒီနေ့10ချိန်ပေါ့နော်တစ်ကနေ30အထိရေတဲ့အချိန်မှာ30မရောက်ခင်10လောက်မှာတည်းပဲကိုအားအင် plan တွေပြည့်အောင်ပြန်ပြီးဖြည့်ဆည်းပေးနိုင်တယ် หลักการสำคัญที่จะฝากพวกเราก็คือการสร้างงานสร้างอาชีพสร้างชีวิตของเราเนี่ยเราต้องสามารถบริหารงานและบริหารอารมณ์ตัวเองไปด้วยกัน အခုဒီနေ့အားလုံးမိတ်ဆွေတို့ကိုပြောချင်တာကကြတော့စီးပွားရေးတစ်ခုမှာအောင်မြင်ဖို့ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကအဓိကကြတယ်ဒါကြောင့်မလို့ကိုယ့်ရဲ့စိတ်ကိုအမြဲတမ်းတနေဖို့မလိုအပ်ဘူးကိုယ့်ရဲ့စိတ်ကိုအမြဲတမ်းတက်ကြွနေဖို့လိုအပ်တယ်အဲ့ဒါမှလည်းပဲကိုယ့်ရဲ့အဖွဲ့အစည်းတွေကိုအဲ့ဒီစိတ်တက်ကြွတဲ့အနေအထားတစ်ခုနဲ့ထိမ့်သိမ်းသွားနိုင်မှာဖြစ်တယ်တချို့ဆိုရင်တခြားအရာတွေမှာတော်နေပြီးတော့ဒီချက်ကလေးမှာနော်အားရင်ချို့တဲ့မှုရှိနေတာဖြစ်တဲ့အတွက်ကိုယ်စိတ်တက်ကြလိုက်ပြီးဆိုတော့အဖွဲ့အစည်းကအားလုံးစိတ်တက်ကြသွားရောမယ် ตอนนี้เช็คตัวเองก่อนว่าพอเจอปัญหาปุ๊บสมมติที่ผ่านมาปัญหาหนักสุดที่เราเจอเนี่ยมันทำให้เราจุกอยู่นานเท่าไหร่ အခုဒီနေ့နားထောင်နေတဲ့သူတွေเนาะအခုကြုံတွေ့နေရတဲ့ပြဿနာတွေပေါ့ဘယ်ပြဿနာအကြီးဆုံးလဲကိုတတ်မှတ်ထားတဲ့ကိုထင်ထားတဲ့အကြီးဆုံးဆိုတဲ့ပြဿနာကိုကြုံတွေ့တဲ့အချိန်မှာစောစောတုန်းကပြောသလိုဘယ်အနေထားလောက်ထိအချိန်ကိုဘယ်လောက်ထိများစိတ်သက်သာနေသလဲတဲ့ บอกตัวเองว่าต่อไปนี้ไม่ว่าจะเจอปัญหาหนักขนาดไหนต้องไม่ให้กรรมการนับ10 အခုဒီနေ့ကနေစပြီးတော့เนาะပြဿနာဖြေရှင်းတဲ့ဒီတစ်ခုเนาะအားလုံးသိသွားပြီဖြစ်တယ်ပြဿနာကိုရောက်လာပြီကိုယ်စီကိုရောက်လာပြီဆိုတာနဲ့တစ်ကနေ30ထိရောက်အောင်မရေနဲ့เนาะတစ်ကနေ10ထိရောက်အောင်ရေပြီးပြီဆိုတာနဲ့စိတ်ဓာတ်ကိုအများဆုံးတက်ကြွအောင်ပြန်လုပ်ပေးပါ
เจอปัญหาปุ๊บรู้สึกท้อถอนหายใจต้องมีสติในการนับละ1 2 3 4 5 6 7พร้อมกูพร้อมအဲ့ဒီလိုမျိုးပြဿနာတစ်ခုရှိပြီဆိုလို့ချင်းအသက်ကိုပြင်းပြင်းရှူထုတ်ပြီးတော့ခါကျတော့ရှိသမျှအရာတွေအားလုံးအုံနောက်ထဲမှာမထည့်ထားဘဲနဲ့အုံနောက်ထဲကနေထွက်သွားပြီးလို့ချင်းကိုအမြဲတမ်းစိတ်တက်ပြန်တက်လာအောင်เนาะ1 2 3 4 5 6ခုနှစ်ဆိုပြီးရောက်ပြီး30မရောက်ခင်မှာပဲရပြီငါအစင်တစ်ဖြစ်ပြီဆိုပြီးတော့ကိုအားအင်ပြန်ပေးနိုင်ရမယ်เนาะแล้วก็มืออาชีพอีกด้านหนึ่งก็คือเก่งในการสอนมีเสียงแทรกเข้ามานะหนุ่ยเนาะไม่รู้มาจากไหน อีกเก่งหนึ่งก็คือเราต้องเก่งในการสอนคนโค้ชชิ่งคนแล้วก็บริหารทีมของเราด้วยနောက်ထပ်တစ်ခုတော်ရမယ့်အချက်ကကြတော့ကိုကနီးပြတော်ရမယ်ကိုရဲ့အဖွဲ့အစည်းကိုနီးပြပေးနိုင်ရမယ်ပြီးလို့ရှိရင်အဖွဲ့အစည်းရေရှည်သွားနိုင်ဖို့အတွက်ကိုကစီစဉ်ညွှန်ကြားပေးတတ်ရမယ်ซึ่งสถาบันพัฒนาของสสม.มันพร้อมอยู่แล้วที่จะพัฒนาเราให้เก่งทั้งเรื่องที่เราต้องเก่งด้วยตัวเองและเก่งในการเชื่อมโยงกับคนอื่นဆက်ဆက်စမောကုမ္ပဏီဆိုလို့ရှိရင်မိတ်ဆွေတို့အောင်မြင်ဖို့အတွက်အစင်သစ်လောက်ပြီးတာပဲအစင်သစ်ဖြစ်နေပြီးသားဖြစ်တယ်ကိုနိုင်ကတကယ်အောင်မြင်ဖို့အတွက်ကိုဆိုလို့ရှိရင်စောစောတုန်းကပြုပြင်ရမယ်ပြင်ဆင်ရမယ်เนาะအချက်တွေရထိမ့်သိမ်းရမယ်အချက်တွေရကိုသိသွားပြီးဆိုလို့ရှိရင်ဒီထက်ပိုပြီးတော့မှအောင်မြင်ဖို့အတွက်ကိုအောင်မြင်တဲ့သူတစ်ယောက်ဖြစ်အောင်အရေးချင်းမြင့်တင်ပေးနိုင်မှာဖြစ်တယ်เราจำเป็นต้องทำงานที่เราทำเองเก่งแล้วก็ทำงานที่เกี่ยวกับการสอนการปั้นคนอื่นได้เก่งเพราะเราเป็นธุรกิจเกี่ยวข้องกับผู้คนဒါကြောင့်မလို့ကိုနိုင်ကအရင်ဆုံးတော်အောင်လုပ်ရမယ်ကျွမ်းကျင်အောင်လုပ်ရမယ်အဲ့ဒါမှသာဖြင့်ကိုနောက်ဝက်ထဲမှာဝင်လာတဲ့လူဦးရေတွေအများကြီးကိုလိုမျိုးကိုထက်ပို့ပြီးတော့မှတော်အောင်ကျွမ်းကျင်အောင်သင်ပြပေးနိုင်ရမယ်။ဘာကြောင့်လဲဆိုရင်ကိုယ့်ရဲ့စီးပွားရေးကအဲ့ဒီလိုမျိုးတော်တဲ့သူတွေကိုမွေးထုတ်ရတဲ့စီးပွားရေးဖြစ်လို့ပဲความสำเร็จของอาชีพแบบเราเกิดขึ้นเมื่อเราสามารถช่วยให้คนอื่นประสบความสำเร็จจำนวนมากขึ้นကိုရဲ့အောင်မြင်မှုဟာဘာနဲ့တူလဲဆိုရင်ကိုကူညီလိုက်တဲ့သူတွေရဲ့ဘဝတိုးတက်မြင့်မားပြီးတော့အောင်မြင်လာတဲ့လူဦးရေများစွာချိမချိနဲ့သက်ဆိုင်တာဖြစ်တယ်เราจะช่วยให้คนอื่นสำเร็จได้มากขึ้นเราต้องมีความสามารถในการส่งต่อทักษะส่งต่อความรู้อะไรทั้งหลายကိုကတကယ်အောင်မြင်ခြင်းနဲ့ဆိုရင်ဆောင်းကပြောတယ်အဲ့ဒီအဖွဲ့အစည်းထဲမှာရှိနေတဲ့သူတွေကိုကိုယ့်ရဲ့အသွေးခေါ်ကိုယ့်ရဲ့အသိပညာဘဟုတုတမျှဝေပြီးတော့ခါကြတော့အားလုံးကိုလက်ဆင့်ကမ်းပေးရမှာဖြစ်တယ်ถ้าเราส่งต่อไม่เป็นเราก็จะเป็นศูนย์รวมจักรวาลทุกปัญหาก็จะมาหาเราหมดเลยဒါကြောင့်မို့ဖွဲ့စည်းတစ်ခုကြီးထွားလာတဲ့နဲ့မြနော်ကိုကအဲ့ဒီလိုမျိုးလက်ဆင့်ကမ်းတင်ပြမပေးနိုင်ဘူးသူတို့ကိုခေါင်းဆောင်တယောက်ရဲ့အရေးချင်းအသွေးခေါ်သိပညာဘဟုတုတမမျှဝေပေးနိုင်ဘူးဆိုရင်ချစ်သမျှပြဿနာအလုံးဟာကိုယ်ကောင်းပေါ်မှာပဲရောက်လာလိမ့်มีดาวไลน์กี่ชั้นก็ช่วยเหลือตัวเองไม่เป็นกลับมาหาเราหมดเลยကိုရဲ့တောင်းလိုက်ဘယ်နဲ့စင်မဲ့ရှိကိုရဲ့ပြဿနာသူတို့ရဲ့ပြဿနာကိုသူတို့ကိုယ်တိုင်မဖြေရှင်းနိုင်တဲ့အခါမိမိရဲ့ခေါင်းပေါ်ကိုပဲတားရောက်လာမှာဖြစ်တယ်วันเราก็จะได้แต่รับโทรศัพท์คนนั้นคนนี้คนนี้วางสายนั้นเข้าสายนี้วางสายโน้นเข้าจ้าละวันไปหมดเลยတနေ့မှဆိုလို့ရှိရင်ဟိုလူကပုံစံဒီလူကပုံစံအောင်နောက်ကိုရှင်းနေတာပဲဆိုတဲ့အနေသားธุรกิจของเราเป็นธุรกิจของการปั้นและบริหารผู้นำไม่ใช่บริหารแต่ผู้ตามဒီနေ့ဒီစီးပွားရေးဆိုလို့ရှိရင်အဖွဲ့အစည်းကိုထိမ့်သိမ်းစောင့်ရှောက်ရင်းနဲ့ခေါင်းဆောင်မွေးထုတ်ရတဲ့စီးပွားရေးတစ်ခုဖြစ်တယ်နောက်လိုက်မွေးထုတ်ရတဲ့စီးပွားရေးမဟုတ်ဘူးธุรกิจเราถ้าเราเลือก2แบบนะ1บริหารผู้ตาม 1,000 คนกับบริหารผู้นำ10 คนเท่านั้นแบบที่2จะทำให้เราสำเร็จได้ยิ่งใหญ่กว่าကိုရဲ့အဖွဲ့အစည်းထဲမှာနောက်လိုက်အယောက်100ကိုတင်ပြပြောပြထိမ့်သိမ်းပြနော်လက်ဆင့်ကမ်းပေးပြတာနဲ့ခေါင်းဆောင်10ယောက်ကိုထိမ့်သိမ်းပူးဆောင်တတ်အောင်တင်ပြပေးတာနဲ့ဆိုရင်နံပါတ်2ချက်ဟာကိုရဲ့ network ကိုရေးချခိုင်းပါစေတယ်เพราะว่าผู้ตาม 1,000 คนนั้นเราบริหารไป1 ปี 2 ปีมันก็อยู่กันประมาณ 1,000 นี่แหละ
ဒါကြောင့်မလို့စောစောကနောက်လိုက်ဟာဆိုလို့ချင်းနောက်လိုက်တဲ့သူဦးရေ1000ကျော်ဆိုလို့ချင်းတစ်နှစ်ကနေ2နှစ်အထိကိုတင်ပြပေးတယ်ဆိုလို့ချင်းသူနေလိုက်မယ် ผู้นำ10 คนที่เราบริหารไปมา10 คนนั้นมันสามารถแตกเป็นหมื่นเป็นแสนคนได้ စောစောကပြောတယ်နော်လူဦးရေ10ယောက်ခေါင်းဆောင်10ယောက်ကိုရွေးထုတ်ပြီးတော့မှခေါင်းဆောင်10ယောက်ကိုအရင်ချင်းမြင့်တင်ပေးနိုင်မယ်လက်ဆင့်ကမ်းပေးနိုင်မယ်အသွေးခေါ်တိပညာဘုဟုတုတညဝေပေးနိုင်မယ်ဆိုလို့ချင်းအဲ့ဒီခေါင်းဆောင်10ယောက်ကလူဦးရေ1000 သိန်းထိပြန့်သွားနိုင်တယ် มันเป็นมืออาชีพเรายังต้องเป็นแบบอย่างที่ถูกต้องอยู่ในกฎจรรยาบรรณด้วย ဒီနေ့ကျွမ်းကျင်တဲ့စီးပွားရေးတစ်ခုဖြစ်မယ်ဆိုလို့ချင်း Success Small Company ရဲ့ဥပဒေအချက်လက်ကိုလည်းပဲသိထားရမှာဖြစ်တယ် เราเป็นแบบอย่างให้คนเห็นและทำตาม เราก็สอนแล้วก็โค้ชคนส่งต่อความสามารถต่างๆลงไป ကိုဟာကိုနိုင်ကစံပြအနေနဲ့နေပြပြီးတော့ဥပဒေကိုလိုက်နာတဲ့သူเนาะကိုနိုင်လက်တွေ့ကျင့်သုံးတဲ့သူအဖြစ်နဲ့ကိုကစံပြဖြစ်လုပ်ပေးရမယ်ပြီးလို့ရှိရင်အဲ့ဒီလိုမျိုးကိုစံပြလုပ်ထားတဲ့အတိုင်းကိုရဲ့အဖွဲ့အစည်းကိုလက်ဆင့်ကမ်းတင်ပြရင်းနဲ့ရေးချေအောင်မြင်မှုပန်းနိုင်ကိုခေါ်ဆောင်သွားရမှာဖြစ်တယ် ในธุรกิจของเราเวลาเราเข้ามาแล้วตั้งเป้าว่าต้องทำให้เราเก่งขึ้นเพื่อที่จะปั้นคนอื่นให้สำเร็จเหมือนที่เราเดินผ่านมา ပထမဦးဆုံးအနေနဲ့ပန်းနိုင်ကြီးမှန်းချက်တစ်ခုထားရမှာကဆက်ဆက်သဘောစီးပွားရေးတွေကိုဝင်လာပြီဆိုရင်ငါဟာအရင်ကထက်တော်နေတဲ့သူတယောက်ပြရမယ်ငါဟာအရင်ကထက်ကိုတာဝန်ယူနိုင်တဲ့သူတယောက်တင်ပြနိုင်တဲ့သူရေရှင်းချိတဲ့သူတယောက်ဖြစ်ရမယ်ဆိုပြီးတော့မှကိုရီမှန်းချက်ထားပြီးမှအဲ့ဒီအဖွဲ့အစည်းကိုလည်းပဲကိုကနေပြီးတော့မှလက်ဆင့်ကမ်းတင်ပြနိုင်တဲ့သူဖြစ်ရမယ်ဆိုပြီးတော့ရီမှန်းချက်ထားရမှာဖြစ်တယ် ทำตัวเองให้เป็นแพลตตินัมให้เร็วที่สุดจากนั้นก็มีหน้าที่ปั้นโกลแอนและก็แพลตตินัมในทีมงานของเรา ဥပမာပထမဦးဆုံးအနေနဲ့ကိုနိုင်ကနော်အရေးချင်းပြေးသွားတဲ့ပလက်တီနမ်ယာဒူးကိုပိုင်ဆိုင်တဲ့သူတယောက်အဖြစ်နော်အရေးချင်းနဲ့သူယာဒူးနဲ့ဒန်းတူညီနေတဲ့ခေါင်းဆောင်တယောက်ဖြစ်အောင်လုပ်ရမယ်လုပ်ပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့ဖွဲ့စည်းထဲမှာစောစောကပြောတဲ့အရေးချင်းနဲ့ပြေးသွားတဲ့ဂိုးတွေပလက်တီနမ်တွေဖြစ်အောင်ပြန်ပြီးမွေးထုတ်ရမှာဖြစ်တယ် เราเป็นมืออาชีพความเป็นมืออาชีพวัดจากว่าจากเราสำเร็จแล้ว เราปั้นชั้นที่1ชั้นที่2ชั้นที่3ลงไปส่งต่อไปได้กี่ทอด ကိုကနေပြီးတော့မှကျွမ်းကျင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်เนาะကိုယ့်ရဲ့အဖွဲ့အစည်းထဲမှာဥပမာပေါ့ G1 G2 G3 စသဖြင့်အဲ့ဒီလိုမျိုးအဆင့်ဆင့်လိုက်ကနေပြီးတော့ကိုနောက်ကိုเนาะတဖြည်းဖြည်းနဲ့ညှင့်တင်လာတဲ့အချိန်ကိုကလက်ဆင့်ကမ်းပြီးတော့အဲ့လိုကိုလောက်ခဲ့တဲ့အတိုင်းပြန်လက်ဆင့်ကမ်းတင်ပြပေးရမှာဖြစ်တယ် ยิ่งส่งต่อลงชั้นลึกเท่าไหร่แปลว่าธุรกิจเรามีเสาเข็มที่มั่นคงมากเท่านั้น ဒါကြောင့်အဲ့ဒီလိုမှန်ကန်တဲ့စနစ်ကိုလက်ဆင့်ကမ်းပေးနိုင်ပြီးတော့မှနောက်ကိုเนาะဘယ်နဲ့စင့်ပဲဖြစ်ဖြစ်ကိုသွားနိုင်မယ်အဆင့်များများသွားနိုင်ရင်ကိုယ့်ရဲ့နောက်ဝက်ရေးချေခိုင်မာမှုများများရှိမှာဖြစ်တယ် ผ่านมา3ขั้นตอนแล้วนะเป็นไงบ้างพลังความเชื่อมั่นว่านับจากนี้ไปธุรกิจต้องเติบโตยิ่งใหญ่แน่ความมั่นใจขึ้นมาระดับไหน အချက်3ချက်ပြည့်သွားပြီဖြစ်တယ်ဒီအချက်3ချက်ကိုသိပြီးတော့သဘောပေါက်ပြီးတော့နားလည်သွားတဲ့အနေထားဘယ်နဲ့ရာခိုင်နှုန်းလောက်ထိရှိပြီလဲအဲ့ဒီရာခိုင်နှုန်းလောက်ထိရှိပြီလဲဆိုတာကိုအောက်မှာရေးပေးကြပါရှင် ต่อไปขั้นที่4คือทำงานเป็นทีม နောက်ထပ်နံပါတ်4ချက်ဟာဆိုလို့ရှိရင်အဖွဲ့အစည်းလိုက်လှုပ်ဆောင်ခြင်း ไอคนเดียวก็สำเร็จระดับหนึ่งด้วยความเหนื่อยยากแต่ถ้าจะสำเร็จแบบยิ่งใหญ่เราต้องไปกันเป็นทีม တယောက်တည်းလုပ်ရင်ကတော့အောင်မြင်လားမေးအောင်မြင်တယ်ဒါပေမဲ့အောင်မြင်မှုနဲ့ပင်ပန်းမှုနဲ့နော်ပင်ပန်းလွမ်းနယ်မှုနဲ့ဖြစ်နေလိမ့်မယ်ကိုတယောက်တည်းလုပ်ရတာဖြစ်တဲ့အတွက်ရည်ချေအောင်မြင်ခြင်းနဲ့ဆိုရင်တော့ဘယ်လိုပဲနီးနဲ့ပဲဖြစ်ဖြစ်အဖွဲ့အစည်းနဲ့လှုပ်ဆောင်ရမှာဖြစ်တယ် ธุรกิจของเราเป็นธุรกิจที่ออกแบบไม้ทำงานเป็นทีมเหมือนกีฬาประเภทที่ต้องเล่นเป็นทีม အခုဒီနေ့Success Small Company ဆိုလို့ရှိရင်เนาะသူကတီထွင်ထားတာဆိုရင်အဖွဲ့အစည်းနဲ့လှုပ်ဆောင်မှသာလျှင်အောင်မြင်နိုင်မဲ့နေထားမျိုးတစ်ခုဖြစ်တယ်ဥပမာအားကစားနဲ့ပြောမယ်ဆိုလို့ရှိရင်အဖွဲ့လိုက်ကစားမှအောင်မြင်လို့နိုင်မဲ့ကစားကွင်းတစ်ခုကစားမျိုးတစ်ခုပေါ့เนาะ เปรียบเสมือนกีฬาฟุตบอลที่ต้องเล่น11ตัวผู้เล่น
ဥပမာမြင်အောင်လို့ရအောင်ပြောမယ်ဗာနဲ့ပြောမယ်ဆိုလို့ရှိရင်ဘောလုံးအသင်းနဲ့ပြောမယ်ဘောလုံးအသင်းဟာဆိုလို့ရှိရင်17ယောက်ကမှအောင်မြင်မဲ့အနေအထားမျိုး ถ้าเราตัดสินใจเล่นคนเดียวแข่งกับคู่แข่งที่มี11ตัวผู้เล่นทีมนั้นไม่มีวันชนะ မိမိကိုယ်၌ကတဦးတစ်ယောက်တည်းတော်နေမယ်အရန်ထဲမှာတော်တဲ့သူတစ်ယောက်ဖြစ်တယ်ဒါပေမဲ့တစ်ယောက်ပဲရှိတယ်တစ်ဖက်မှာကိုရှင်ပြန်ရမယ့်သူက17ယောက်ရှိနေမယ်ဒါဆိုရင်နိုင်မှာမလား ธุรกิจของเราคู่แข่งขันเขาเล่นเป็นทีมเขาเล่น11ตัวผู้เล่นถ้าเราเล่นคนเดียวเหมือนกับว่าเราเป็นทีมฟุตบอลที่ส่งตัวผู้เล่นคนเดียวแล้วไปแข่งกับที่เขามี11คนจะไม่มีวันชนะเลย ကိုရဲ့ပြိုင်ဘက်က17ယောက်ရှိနေတယ်ကိုက1ယောက်ပဲရှိနေတယ်နော်1ယောက်နဲ့17ယောက်ကိုပြိုင်တဲ့နေရာမှာအဖို့ဘက်ကကိုရဲ့ပြိုင်ဘက်ကဖွဲ့စည်းလိုက်တဲ့လောက်တာဖြစ်တဲ့အတွက်သိကြတဲ့သူ့မှာ1ယောက်ထဲမပင်ပန်းဘူးကိုက1ယောက်ထဲပင်ပန်းနေတာဖြစ်တဲ့အတွက်ရေရှည်မှာဆိုလို့ရှိရင်အောင်မြင်မှုကဘယ်လိုရနိုင်လဲ ทีนี้เราก็ต้องรู้ว่าอะไรที่ทำให้เราสามารถทำงานเป็นทีมได้ ဒါကြောင့်မလို့ဒီနေ့ဒီချိန်မှာသိရမှာကဘယ်ဆက်ဟာကိုအဖွဲ့အစည်းလိုက်လှုပ်ဆောင်ရမယ်အနေထားမျိုးတွေရှိနိုင်လဲဆိုတာကိုပြောပြပေးသွားမှာဖြစ်တယ် หนึ่งก็คือเราต้องเป็นคนปรับตัวในการทำงานร่วมกับคนอื่นให้ได้อย่ายึดมั่นถือมั่นแต่ความคิดของเราเป็นใหญ่ နံပါတ်1ချက်ကကြတော့မိမိကိုယ်တိုင်လူအများနဲ့เนาะပြောဆိုဆက်ဆံပြီးတော့လူအများရဲ့အသွေးအခေါ်လူအများရဲ့ပြောဆိုမှုကိုနာခံတတ်တဲ့သူတစ်ယောက်အနေနဲ့နားထောင်တတ်တဲ့သူတစ်ယောက်အနေနဲ့ချီရမှာဖြစ်တယ် สองคือเราต้องมีอุปนิสัยที่ไม่น่ารังเกียจนะหมายถึงไม่ใช่ว่าจ้องจะเอาแต่ประโยชน์จ้องจะเอาเปรียบคนอื่นจ้องจะข่มเหงจะชี้นิ้วว่าคนอื่นอย่างเดียว နံပါတ်2ချက်ဟာဆိုလို့ရှိရင်ကိုကเนาะလူအများကိုဘယ်လိုပြောမလဲအနှုတ်လက္ခဏာမြင်တတ်တဲ့သူမဟုတ်ဘူးเนาะသူများတကာကိုအမြဲတမ်းပဲအနှုတ်လက္ခဏာတွေမြင်ပြီးတော့ဒီလူမကောင်းပါဘူးဟိုလူမကောင်းပါဘူးဒီလူပြောတာဖြစ်နိုင်ပါမလားဟိုလူကောင်းတာဖြစ်နိုင်ပါမလားဆိုတော့အသွေးခေါ်မျိုးမရှိရဘူးเนาะ สามคือเราต้องมีมนุษยสัมพันธ์แล้วก็รู้จักสร้างสายสัมพันธ์ที่ดีต่อกันให้ได้ နံပါတ်3ချက်ကကြတော့လူသားတစ်ယောက်အနေနဲ့เนาะစောစောကပြောသလိုလူသားပိသားသွားနေရမယ်လူအများနဲ့ဝင်ဆက်အောင်လူမှုဆက်ဆံရေးကောင်းမွန်ဖို့လိုအပ်တယ် สายสัมพันธ์ที่ดีมาจากการพูดคุยกันบ่อย အဲ့ဒီလူမှုဆက်ဆံရေးကောင်းဖို့ကကြတော့တစ်ယောက်နဲ့တစ်ယောက်အမြဲတမ်းစကားပြောဆိုနေဖို့လိုအပ်တယ် ๆถ้ามีเรื่องราวสงสัยไม่เข้าใจกันก็พูดคุยกันบ่อยๆนี่คือสายสัมพันธ์ ဒီကြောင့်နဲ့တယောက်နားမလည်တဲ့အခါတွေကြလို့ရှိရင်မေးတာเนาะဒါလေးတွေလောက်ရမှာဖြစ်တယ်အဲ့ဒါမှလည်းပဲကိုကငါတိတယ်ငါတတ်တယ်ဆိုတဲ့အနေထား तू ကတော့ဒီလိုပြောတာမှားတယ်မှန်တယ်ဆိုတော့ကိုပိုင်ဆုံးဖြတ်ချက်နဲ့မဟုတ်ဘဲနဲ့တကယ်သူ့စိတ်ရင်းက तू ဘာလို့ပြောတာလဲဆိုတဲ့အနေထားမျိုးကိုကိုယ်တိုင်သိရမှာဖြစ်တယ် สายสัมพันธ์เป็นพื้นฐานที่พัฒนาไปสู่ความรักความสามัคคีและก็ความผูกพันของทีมเรา ပထမဦးဆုံးကိုယ့်ရဲ့အဖွဲ့အစည်းနဲ့လောက်ကင်မယ်ဆိုလို့ချင်းအဲ့ဒီလိုမျိုးနှွေးထွေးစွာတယောက်နဲ့တယောက်ရင်းနှီးပွင့်လဲစွာစကားပြောဆိုဆက်ဆံခြင်းအပြင်အဖွဲ့အစည်းကိုရေးချအောင်မြောင်ခေါ်ဆောင်သွားနိုင်တယ်အဖွဲ့အစည်းလိုက်လှုပ်ဆောင်ရဖို့အရာတွေကိုပထမဦးဆုံးအနေနဲ့เนาะအခြေခံကြတဲ့အချက်တစ်ချက်ဖြစ်တယ် ธุรกิจของเราเป็นธุรกิจที่มีการแข่งขันวัดผลลัพธ์ชัดเจนเหมือนทีมฟุตบอลที่ต้องยิงประตูให้ได้ အခုဒီနေ့ကိုယ့်ရဲ့ success မော်စီပွားရေးအားဆိုလို့ရှိရင်ရလက်ကိုစစ်ဆေးရမှာဖြစ်တယ်။အဲ့ဒီရလက်ကဘာနဲ့တူလဲဆိုတော့ဆော့ဆော့ပြောတဲ့ဘောလုံးကန်တဲ့အသင်းတလို့ပဲဘောလုံးကန်တာနိုင်တယ်မနိုင်ဘူးဘယ်ဟာကိုကြည့်တာလဲ။ဂိုးသွင်းတဲ့အနေထားကိုကြည့်တယ်။နော်ဘယ်လက်ဂိုးသွင်းသွားတယ်လဲဆိုတာကိုအနေထားကြည့်တယ်။ဒါကြောင့်မလို့ဒီနေ့ဒီစီးပွားရေးအားလည်းပဲကို့မှာရလက်ဆိုတာရှိတယ် งานของเราเป็นงานกองหน้าที่ปะทะกับการสู้รบจึงต้องใช้พลังงานพลังอารมณ์และกำลังใจที่ยิ่งใหญ่อยู่ตลอดเวลา ကိုယ့်ရဲ့စီးပွားရေးဟာဆိုလို့ရှိရင်သိကြတဲ့စီးပွားရေးလို့ပြောလိုက်ပြီးဆိုတော့ပြိုင်ဘက်တွေရှိမယ်မနာလိုတဲ့သူတွေရှိမယ်နော်ကိုယ့်ရဲ့တော့မကောင်းတဲ့အချက်တွေကိုသဘောမပေါက်နားမလည်တဲ့သူတွေရှိမယ်အဲ့ဒီလိုမျိုးကိုပတ်ဝန်းကျင်မှာအဲ့လိုလူတွေရှိနေပြီးသားဖြစ်တဲ့အတွက်ဒီစီးပွားရေးကိုလှုပ်ဆောင်တဲ့အခါမှာကို၌ကကျွမ်းကျင်နေဖို့လိုအပ်တယ်စောစောကပြောတယ်အဖွဲ့အစည်းရှိနေဖို့လိုအပ်တယ် งานของเราไม่ใช่งานคอมพิวเตอร์ မ
พิวเตอร์ไม่ใช่งานบัญชีกัน ဆိုလို့ရှိရင်เนาะကွန်ပျူတာလေးသုံးပြီးနေပြီးတော့ခါကြတော့မှပတ်စံပေးနေထားမျိုးမဟုတ်ဘူး พลังทีมจึงต้องสูงพอ အဖွဲ့အစည်းရဲ့အင်အားဟာပါဝါအပြည့်ရှိနေဖို့လိုအပ်တယ် มาจากความรักความสามัคคีความผูกพัน အဲ့ဒီလိုမျိုးအဖွဲ့အစည်းလိုက်လို့တွေးထွေးမှုယဉ်ကျေးနှီးမှု คำว่ามีเราหมายถึงมีทั้งแบรนด์ Success Mall มีทั้งทีมบริหารมีทั้งทีมผู้นำของเราและมีทีมของเรา กูဒီနေ့အေး Success Mall ရဲ့ကုန်ပစ္စည်းတွေ Success Mall ရဲ့ company ပိုင်ရှင် Success Mall မှာရှိနေတဲ့ခေါင်းဆောင်အစစ်စစ်နဲ့အဖွဲ့အစည်းအားအပါဝင်မိမိရဲ့ကိုယ်ပိုင်အဖွဲ့အစည်းအပါဝင်ဖြစ်တယ် เวลาประเทศต่างๆเขาทำสงครามกันเนี่ยธงชาติจะเป็นสัญลักษณ์ที่ทำให้คนของเขาฮึกเหิม အခုဒီနေ့မှာတနိုင်ငံနဲ့တနိုင်ငံစစ်ပြတဲ့ခါတော့အလံမှာဆိုလို့ရှိရင်ကိုယ့်ရဲ့အလံတွေကင်တဲ့သူများလာတယ်ဆိုလို့ရှိရင်တစ်ဖက်ကရန်ဒီဟာအများနဲ့ထောင်နေတယ်ဆိုတာကိုမြင်သာစေတယ် เวลาในทหารแผนยุทธการการรบเนี่ยแถว หลังที่นั่งเขาจะมีธงชาติหมดเลย အခုခါကြလို့ရှိရင်အားလုံးတတိထားပြရလိုက်မယ်သူတို့အတွက်အရေးကြီးဆုံးချက်ဖြစ်တယ်ဆိုတာကိုမြင်နေရခြင်းအပြင်အလိုလိုစိတ်သက်ခွန်အားရှိနေတာဖြစ်တယ် พอคนเห็นธงชาติพลังงานก็จะฮึกเหิมขึ้น အဲ့ဒီအချိန်မှာဆိုလို့ရှိရင်ဘာဖြစ်လဲစိတ်သက်တက်ကြတယ်ငါတို့ခွဲသားတွေအများကြီးရှိနေတယ်ငါတို့ရန်သူကိုတိုက်နိုင်သေးတယ်ဆိုတော့အားရင်တွေရရှိစေလို့ပါပဲ เราต้องมีสัญลักษณ์ทีมเราต้องเห็นโลโก้ Success Mall แล้วพลังงานเราฮึกเหิมขึ้นมา တို့လည်းပဲအဲ့ဒီလိုပဲ Success Mall ရဲ့တစ်စိတ် Success Mall ရဲ့အသုံးဆောင် Success Mall ပစ္စည်း Success Mall နဲ့ပတ်သက်တဲ့အရာတွေအားလုံးကိုယ့်ရဲ့အဖွဲ့အစည်းထဲမှာရှိနေတယ်ဆိုလို့ချင်းဟေးငါတို့ရဲ့အဖွဲ့အစည်းအားဆိုရင် Success Mall အားလုံးဟာအလိမ့်ပေါ်ရောက်နေတဲ့ Success Mall ဆိုတွေပဲဖြစ်နေရမယ် เราต้องรวมพลังที่ยิ่งใหญ่ไปบุกตลาดเอาชนะแบรนด์อื่นข้างนอก အဲ့ဒီအချိန်မှာတို့တွေကဈေးကွက်ပလန်တွေကိုရောက်သွားပြီသူများတကာတွေဈေးကွက်တွေကိုရောက်သွားပြီသူအများရဲ့နော်ကမ္ဘာဈေးကွက်ထဲမှာဆိုလို့ရှိရင် Success Mall ဆိုတဲ့နာမည်တစ်ခုနဲ့ Success Mall ဆိုတာဘာအရာလဲ Success Mall ဆိုတာဘယ်လိုပုံစံလဲ Success Mall ဆိုတဲ့အရာတွေအားလုံးဟာသူများတကာရဲ့မျက်စိတွေနားတွေထဲမှာကြားနေအောင်ကိုကတည်ထွင်ရမှာဖြစ်တယ် เราจะไม่ทะเลาะกันเองเราจะไม่ดึงขากันเองจนกระทั่งเราอ่อนพลังแล้วคู่แข่งข้างนอกหัวเราะย่อ ไปไม่รอดแน่ အဲ့ဒီလိုမျိုးပဲเนาะစောတော့ကစစ်တိုင်းတဲ့သူတွေလိုပဲเนาะကိုရှိတယ်မှာဟာနောက်ကတော့လန်ကိုင်တဲ့သူတွေရှိနေတယ်အချိန်မှာစစ်တိုင်းတဲ့သူတွေကကြတော့တယောက်နဲ့တယောက်เนาะတနက်နဲ့ပြစ်နေမယ်တယောက်နဲ့တယောက်ကိုဘုံကျဲနေမယ်တယောက်နဲ့တယောက်မကောင်းပြောနေမယ်ဆိုလို့ရှိရင်ဘာဖြစ်လဲတစ်ဖက်ကရန်သူကနေပြောဟေးသူတို့ချင်းချင်းချနေပြီဆိုပြီးတော့မှငါတို့အားရင်နဲ့တောင်းကြမလို့ဆိုတော့ပို့ပြီးတော့ဝမ်းမတာဘူးလားအဲ့ဒီလိုပဲဒီနေ့ဆက်ဆက်မော်စီပွားမှာလုပ်နေတဲ့သူတွေအချင်းချင်းရန်ပြစ်နေမယ်တယောက်နဲ့တယောက်မတည့်ဘူးတယောက်အသေးတယောက်ပြောနေပဲဆိုရင်တစ်ဖက်ကပို့ပြီးတော့မှရှိတာပေါ့သူတို့တွေကွဲနေပြီသူတို့စီးပွားရေးတွေကပတ်စံမရတော့ဘူးသူတို့စီးပွားရေးတွေကမအောင်မြင်တော့ဘူးဆိုပြီးတော့တစ်ဖက်ကကိုအထင်သေးသွားစေတယ်နော် พอพลังทีมเราไม่เหนียวแน่นก็เป็นช่องว่างให้พวกมันนี่เกมเข้ามาเจาะคนของเรา ที่ผ่านมาผมก็รับทราบจากอาจารย์นัทว่ามีมันนี่เกมมาเจาะคนของเราแล้วเอาไปทำปู้ยี่ปู้ยำ ဒါကြောင့်မ ไม่ လို့ เข้าใจคำว่าปู้ยี่ปู้ยำไหมฮะ ปู้ยี่ ทำไม่ ปู้ ดี ยำ ไม่ร้ายทำไม่ดีไม่ ปู้ยี่ ร้าย ปู้ยำแปลว่าอะไร ทำไม่ดีไม่ร้าย เหมือนเอาไปข่มขืนนะ อ๋อ ประมาณนี้ แต่ไม่ได้ข่มขืนจริงนะหมายถึงพาไปแล้วเสียเข้าใจไหม คืนจิตใจโอเค โอเคအဲ့တော့အခုဒီနေ့เนาะအားလုံးသိထားပြီးသားပဲဘယ်လိုလဲတို့အားလုံးဖွဲ့သားတွေမှာတခြားကုမ္ပဏီเนาะ1တွေရော2တွေရော3တွေရောဘာတွေမှမသိဘူးချုပ်ချက်တွေခန့်နေရပဲလာပြီးတော့ခါကြတော့မှ Success Mall မှာပတ်စံမရတော့ဘူးတွေ့တယ်မလား Success Mall မှာယာတူးရနေတဲ့သူတွေတောင်မှငါတို့စီကိုလာတယ်
ဆက်ဆက်စမောမှာအောင်မြင်နေပြီးသားသူတွေသူတို့လောက်ခဲ့ပူပြီးသူတို့အောင်မြင်ခဲ့ပူပြီးတွေ့တယ်မလားလာတယ်ဆိုတော့အဲ့ဒီလိုမျိုးသွေးထိုးတဲ့စကားတွေတယောက်နဲ့တယောက်ပြန်ပြီးတော့မှနော်ရံဖြစ်အောင်တယောက်နဲ့တယောက်ယုံကြည်မှုတွေနေသွားစေအောင်သွေးထိုးတဲ့စကားလုံးတွေရှိတယ်အဲ့ဒါဟာပါလဲဆိုရင်ကိုယ့်ရဲ့စိတ်ဓာတ်ကိုနော်အတ္တမကျင့်တာနဲ့တူတယ်အဲ့တော့သူများကကိုယ့်ကိုအတ္တမကျင့်တာခံမလားကိုယ်တိုင်ကအခွင့်အရေးတွေနဲ့တယောက်နဲ့တယောက်ယုံကြည်မှုတွေပေးမလားရှင်พอเราไม่สามัคคีกันไม่เหนียวแน่นก็มีคนข้างนอกเสียงไหนครับไม่ได้ยินเลยค่ะเสียงหายครับได้ยินครับใช่จันแล้วเสียหายเลยนี่มีคนข้างนอกมาทำปุ้ยี่ปุ้ยำผมด้วยกันปิดไมค์ตู่อภิญาหรือตู่โซกาหนิเลยเซ็งไม่ได้ตู่โซกาหนิเลยเรียกว่าพอเราไม่เหนียวแน่นปุ๊บคนอื่นก็ฉกฉวยโอกาสนะชวนคนของเราไปทำเรื่องที่ไม่ถูกต้องครับโอเคป่ะเนาะโอเคเข้าใจนะทีนี้พอเรามีความรักความสามัคคีความผูกพันเนี่ยเราจะทำสิ่งที่เป็นความก้าวหน้าขั้นต่อไปของทีมเราได้နော်ဒီနေ့အဲ့လိုမျိုးအဖွဲ့အစည်းရဲ့စီလုံးမှုညီညွတ်မှုတယောက်နဲ့တယောက်နှွေးထွေးမှုယဉ်ကျေးမှုတိုင်ပင်မှုပြောဆိုဆက်ဆံမှုစသဖြင့်အဲ့ဒီအချက်တွေအားလုံးဟာဘာမှမဟုတ်ဘူးငါဘာငါတခုတည်းနေမယ်ငါဘာငါတယောက်တည်းနေမယ်ငါလောက်တတ်တယ်ငါသဘောငါအလောက်ကြောင်းငါသိတယ်ငါအဖွဲ့အစည်းနဲ့ပဲငါလောက်မယ်ငါဘာငါပဲလောက်မယ်ဆိုတဲ့အရာတွေဟာတကယ်အဲ့ဒီလိုမျိုးပြဿနာတွေကြီးထွားလာတဲ့အခါကိုယ်တိုင်မဖြေရှင်းနိုင်တဲ့အချက်တွေရှိတယ်ဒါကြောင့်မလို့အဖွဲ့အစည်းလိုက်လှုပ်ဆောင်ရမှာဖြစ်တယ်เราจะทำเรื่องวินัยทีมเราจะทำเรื่องความรับผิดชอบเราจะทำเรื่องมาตรฐานทีมได้အဲ့တော့ဒီနေ့ဒီကိုယ့်ရဲ့အဖွဲ့အစည်းထဲမှာဆိုလို့ရှိရင်ဇွဲလုံးလာဝရိယနဲ့လှုပ်ဆောင်မယ်ကိုယ့်ရဲ့အဖွဲ့အစည်းကိုရည်ချေတွန်းနိုင်ဖို့အတွက်အောင်မြင်မှုတွေတွန်းနိုင်ဖို့အတွက်ယုံကြည်မှုတွေပေးမယ်နော်ကိုယ်တိုင်ရဲ့အဖွဲ့အစည်းရဲ့စီးလုံးညီညွတ်မှုတွေကိုပြမယ်ถ้าทีมของเรานะยกระดับมาตรฐานจากทีมจังหวัดไปสู่ระดับโอลิมปิกได้เนี่ยโอ้มาทำตลาดไทยหรือ AEC นี่เราสบายเลยအခုဒီနေ့နော်အားလုံးပါဆိုလို့ရှိရင်ကိုယ့်ရဲ့အဖွဲ့အစည်းတွေအားလုံးကိုအားလုံးသိသွားအောင်အကုန်လုံးသိသွားအောင်ကိုလုပ်နိုင်ပြီဆိုလို့ရှိရင်အဲ့ဒီအချိန်မှာဈေးကွက်ထိုးဖောက်ရတာအကျန်းနဲ့မှလွယ်စေတာဖြစ်တယ်ฟังข้อนี้แล้วใครที่เป็นผู้นำอยู่ก็คิดทบทวนว่าเราจะต้องไปปรับปรุงพลังงานทีมความร่วมแรงร่วมใจของทีมในเรื่องไหนบ้างแล้วก็รีบทำအခုဒီနေ့နားထောင်နေတဲ့ထဲမှာခေါင်းဆောင်တွေပါတယ်နော်အဲ့တော့ဆောစောကပြောတဲ့အချက်တွေထဲမှာကိုယ်အနေနဲ့ဘယ်အချက်တွေအားနည်းချက်ရှိနေတယ်လဲဆိုတော့ကိုပြန်စစ်ဆေးမယ်ပြန်စစ်ဆေးပြီးပြီဆိုလို့ရှိရင်ဟေးငါဒီနေ့ငါတယောက်တည်းအောင်မြင်နေတာမဟုတ်ဘူးငါရဲ့အဖွဲ့အစည်းလိုက်ကိုငါအောင်မြင်စေချင်တာဖြစ်တယ်ဒါကြောင့်မလို့ငါဟာတကူကောင်းဆန်တဲ့သူတယောက်မဟုတ်ဘူးအတ္တကြီးတဲ့သူတယောက်မဟုတ်ဘူးအဖွဲ့အစည်းကိုအဖွဲ့လိုက်အောင်မြင်စေနိုင်တဲ့သူတယောက်ဖြစ်ချင်တယ်ဒါကြောင့်မလို့ငါရဲ့အားနည်းချက်တွေဘာရှိတယ်လဲဆိုတော့ကိုစစ်ဆေးမယ်စစ်ဆေးပြီးရင်ပြုပြင်မယ်ပြောင်းလဲမယ်ရှင်အဲ့ဒီလိုပြုပြင်ပြောင်းလဲနိုင်ပြီဆိုရင်တေးကြတဲ့ Success Small ရဲ့ plan နဲ့ Success Small Company မှာခေါင်းဆောင်တယောက်အနေနဲ့ကြီးထွားလာပြီးတော့ဒီနေ့တို့မြန်မာနိုင်ငံသားတွေဟာ Success Small Company ကိုဘယ်လောက်ချစ်တယ်လဲဆိုတာကိုပြမှာဖြစ်တယ် Success Small Company မှာမြန်မာပြည်သားတွေဟာအောင်မြင်မှုအပြည့်အဝရရှိစေရမယ်နံပါတ်1ဖြစ်နေရမယ်ဆိုတာကိုပြချင်တယ်ဆိုရင်ဒီနေ့ Success Small တရားရခိုင်နှုန်းဆိုတဲ့စာလေးတွေရေးပေးကြပါရှင်ขั้นที่5ละขั้นที่5คือประเมินตนแล้วก็เรียนรู้พัฒนาอัปเกรดอย่างต่อเนื่องทุกๆวันทุกๆอาทิตย์ทุกๆเดือนโอเคအဲ့တော့ဆောဆောကပြောတဲ့အချက်က4ချက်ရှိသွားပြီเนาะအခုနောက်ထပ်နံပါတ်5ချက်ဟာဆိုလို့ရှိရင်အရှိန်ကြီးကိုရဲ့လှုပ်ဆောင်ချက်ရလဒ်ကိုစစ်ဆေးခြင်းเราแต่ละคนมีศักยภาพที่จะเก่งขึ้นในอีกหลายๆเรื่องได้လူတိုင်းဟာကိုယ့်ရဲ့လောအောင်မြင်မှုကြွကျင်မှုတွေကိုမှအောင်မြင်နိုင်ဖို့အတွက်အားလုံးဟာလူတိုင်းမှာရှိနေပြီးသားဖြစ်တယ်ต้องเริ่มต้นด้วยการทำงานใกล้ชิดกับที่ปรึกษาหรืออัพไลน์ของเราทั้งประเมินตนแล้วก็ให้อัพไลน์ของเราประเมินตัวเราเพื่อเรียนรู้ปรับปรุงต่อเนื่อง
အခုဒီနေ့ကိုယ့်ရဲ့ရလဒ်ကိုစစ်ဆေးနိုင်ဖို့အတွက်ကကိုယ့်ရဲ့ခေါင်းဆောင်ကိုယ့်ကိုနီးပြပေးနေတဲ့မှန်ကန်တဲ့စနစ်တွေကိုတွားနေတဲ့သူတို့ကိုယ်တိုင်နီးစနစ်မှန်ကန်နဲ့လှုပ်ဆောင်နေတဲ့သူတွေကိုကိုကနေပြီးတော့ကိုယ့်ကိုစစ်ဆေးခိုင်းရမှာဖြစ်တဲ့ကိုယ့်ရဲ့အားနည်းချက်ကဘာရှိတယ်လဲဆိုတဲ့အချက်တွေပေါ့နော်หาต้นแบบและมีโค้ดในระบบให้ได้เพื่อโค้ดเราจะได้พัฒนาปรับปรุงได้รวดเร็วဒါကြောင့်မို့ကိုကအဲ့ဒီလိုမျိုးမရှိဘူးငါဆရာပဲဆရာလဲငါပဲနီးပြလဲငါပဲနော်လှုပ်ဆောင်တဲ့သူလဲငါပဲကို့မှာဆရာမရှိဘူးဆိုတဲ့အနေအထားမျိုးမဟုတ်ဘဲနဲ့ကိုပြန်ပြီးတော့မမြင်နိုင်တဲ့အချက်တွေအားနည်းချက်တွေရှိတဲ့အဲ့ဒီအချက်တွေကိုထောက်ပြပေးနိုင်တဲ့လက်ဆင့်ကမ်းပြီးတော့လက်တွဲခေါ်နိုင်တဲ့ခေါင်းဆောင်ကိုရှာဖွေပြီးတော့ကိုယ့်ရဲ့အမားတွေကိုစစ်ဆေးခြင်းခံရမှာဖြစ်တယ်ချင်းทำงานใกล้ชิดกับอัพไลน์ที่สอนเราได้အဲ့တော့ကိုကလှုပ်ဆောင်ရတော့မှာနီးပြပေးနိုင်တဲ့ခံပြီးတော့ထောက်ပြပေးနိုင်တဲ့ခေါင်းဆောင်နဲ့အနေနီးနေရမှာဖြစ်တယ်ให้ใช้หลักว่าถ้าเราอายครูก็ไม่มีวิชาผู้ชายอายเมียก็ไม่มีลูกနော်ပြောချင်တာချက်တွေကြောက်တယ်ပေါ့နော်ချက်တယ်ချက်လို့မနိုင်မဘူးချက်လို့မပြောဘူးပေါ့ကိုယ့်ရဲ့အားနည်းချက်ကိုသူများကိုပြောပြရမှာချက်တယ်ဆိုလို့ရှိရင်တဲ့နော်ရလက်မရဘူးဗာနဲ့သူလဲဆိုလို့ရှိရင်ယောက်ျားတစ်ယောက်ခလေးလိုချင်တယ်ဆိုမိန်းမကိုချက်နေခလေးရတော့မဟုတ်ဘူးတဲ့ไม่ต้องกลัวว่าเราไม่สมบูรณ์แบบအဲ့ဒါမကြောက်နဲ့တဲ့ကြောက်တဲ့စိတ်မရှိနဲ့ငါမှမပြည့်စုံဘူးမပြည့်စုံဘူးပေါ့နော်အဲ့လိုမျိုးအချက်လေးတွေမကြောက်ပါနဲ့တဲ့เราไม่ต้องสมบูรณ์แบบแล้วก็ไม่มีใครสมบูรณ์แบบหรอกနော်ကိုဟာငါအစအရာပြည့်စုံနေတဲ့သူတယောက်မဟုတ်လို့အားနေတယ်အားငယ်တယ်နော်စောစောပြောလို့ပညာမတတ်ဘူးစာမတတ်ဘူးရုပ်မချောဘူးပေါ့နော်အဲ့ဒီအချက်တွေအသားပြူတယ်အသားမဲတယ်ရက်ပူတယ်ရက်ရှည်တယ်ပေါ့ကွာနော်ဒါမျိုးအဲ့ဒီအချက်တွေကိုကိုယ်စိတ်ထဲမှာမထားနဲ့ဘာလို့လဲလူတိုင်းဟာလောကကြီးမှာအားလုံးပြည့်စုံတဲ့သူဆိုတာမရှိဘူးคนยังมีสิ่งที่ต้องพัฒนาอยู่เสมอလူတိုင်းဟာပြုပြင်ပြောင်းလဲစရာတွေရှိနေတဲ့သူတွေကြီးပဲဖြစ်တယ်ควรเรื่องงานที่ตัวเองต้องเก่งงานที่ต้องทำกับคนอื่นและทำให้คนอื่นเก่งขึ้นအဲ့တော့ဒီနေ့စီးပွားရေးအားဆိုလို့ရှိရင်ဘာလို့လဲကိုနိုင်ကပြုပြင်ပြောင်းလဲခြင်းစိတ်ရှိဖို့နဲ့ကိုယ်တိုင်ပြုပြင်ပြောင်းလဲပြီးတော့တော်လာပြီဆိုလို့ရှိရင်ကိုယ့်ရဲ့အဖွဲ့အစည်းကိုကိုယ်တိုင်ပြန်ပြီးတော့လက်ဆင့်ကမ်းတင်ပြပေးဖို့ပဲလိုတာวางแผนพัฒนาเป็นขั้นเป็นตอนให้ได้နော်ကိုယ့်ရဲ့အဖွဲ့အစည်းထဲမှာကိုယ်တိုင်အပါဝင်ဇယားဆွဲမယ်နော်ဇယားဆွဲမယ်ပလန်ချမယ်ကွာပလန်ချပြီးတော့ဟာကြတော့မှတစ်ဆင့်ပြီးတစ်ဆင့်တက်မယ်ทุกเดือนต้องเก่งขึ้นบางเรื่องทุกเดือนต้องเก่งขึ้นบางเรื่องလစဉ်တွန်းကျင်တဲ့အချက်တက်မြောက်လာတဲ့အချက်ဆိုတာရှိကိုရှိရမယ်คนที่6เป็นเชียร์ลีดเดอร์ประจำตัวและประจำทีมကိုဟာဆိုလို့ရှိရင်လီဒါတရားဖြစ်ရမယ်ခေါင်းဆောင်တရားဖြစ်ရမယ်ကိုခေါင်းဆောင်တရားဖြစ်ပြီးတော့ခါကြတော့ကိုယ့်ရဲ့အဖွဲ့အစည်းရဲ့ဦးဆောင်လမ်းပြခေါင်းဆောင်တရားလည်းဖြစ်ရအောင်เราในฐานะที่เป็นเจ้าของธุรกิจนี้ต้องทำหลายบทบาทมากเลยကိုပိုင်စီးပွားရေးတစ်ခုဖြစ်ချင်တာဖြစ်တဲ့အတွက်နော်စီးပွားရေးပိုင်ရှင်ဆိုလို့ရှိရင်ကိုလောက်ဆောင်ရမယ့်ချက်တွေကသိကြတဲ့အများကြီးရှိပါမယ်1เป็นตัวผู้เล่น2เป็นโค้ช3เป็นเชียร์ลีดเดอร์ด้วยနံပါတ်1ချက်အနေနဲ့ကိုကဆိုလို့ရှိရင်ကိုယ်တိုင်တကယ်လက်တွေ့လောက်ဆောင်တဲ့သူပြရမယ်နံပါတ်2ချက်အနေနဲ့နော်ကိုကနေပြီးတော့နီးပြတယောက်ပြရမယ်နံပါတ်3ချက်အနေနဲ့ကိုကနေပြီးတော့အဲ့ဒီလီဒါတွေကိုအများကြီးမွေးထုတ်နိုင်တဲ့သူလည်းဖြစ်ရအောင်မယ်เป็นผู้จัดการทีมด้วยကိုကဆိုလို့ရှိရင်နော်အဖွဲ့အစည်းကိုထိန်းသိမ်းတဲ့သူကြီးချူးဆောင်ချောက်တဲ့သူဖြစ်လည်းပဲဖြစ်ရအောင်မယ်ยังมันดังละไม่รู้เสียงใครเปิดเพลงขึ้นมาให้ฟังนะ เวลาชีวิตของเราอะนะรูปแบบในการต่อสู้เอาชนะปัญหาเราบางคนเจอปัญหาปุ๊บแล้วคิดว่าเอ้ยฉันก็ต้องการนะแต่ว่าจุดเอ้ยฉันก็อยากสำเร็จนะแต่ว่าฉันรู้สึกมันยากเหลือเกินอย่างนี้แปลว่าเราไม่มีความเป็นเชียร์ลีดเดอร์ในตัว
တချို့ကြတော့ရှိတယ်တချို့ကတော့ရှိတယ်နော်ငါအောင်မြင်ချင်တာပဲလူတိုင်းကဆက်ဆက်မော်စီပွားရေးတွေဝင်လာရင်အောင်မြင်ချင်တာပဲဆိုတဲ့အောင်မြင်ချင်စိတ်နဲ့ဝင်လာတာမှန်တယ်ဒါပေမဲ့ဘိုးချက်ကတော့ငါမလုံနိုင်ဘူးဒီချက်ကတော့ငါမဖြစ်နိုင်ဘူးဆိုပြီးတဲ့အချက်လေးတွေနော်မလုံနိုင်တဲ့အချက်လေးတွေအများကြီးရှိနေတာဖြစ်တဲ့အတွက်ဒီနေ့အဲ့ဒီလိုမျိုးဖြစ်ပြီဆိုလို့ရှိရင်ကို၌ကခေါင်းဆောင်တယောက်မဖြစ်ဘူးที่อัพไลน์พูดมาทั้งหมดมันก็ใช่นะแต่ว่าฉันจุดเนาะအကြောင်းလို့ပညာသင်ပေးတဲ့အခါကျလို့ရှိရင် up line နေเนาะသင်ပြပေးတဲ့အခါဒီပြတွေသင်ပြပေးတဲ့အခါကျလို့ရှိရင်သူတို့ပြောတာလဲမှန်တာပဲသို့တော်ဒါပေမဲ့ဒါပေမဲ့အခုငါနိုင်ငံရေးလုပ်နေရလို့ဒါပေမဲ့ကိုဝေးကြောင့်ဒါပေမဲ့တောင်းလိုက်နေရပါဖြစ်တယ်ဒါပေမဲ့เนาะဒါပေမဲ့ဆိုတဲ့အချက်တွေအများကြီးရှိနေပြီဆိုရင်သိကြတယ်ကိုကအောင်မြင်တဲ့ပန်းနိုင်ကိုသွားနိုင်မဲ့ခေါင်းဆောင်တစ်ယောက်မဖြစ်ဘူးคนส่วนใหญ่เวลาเจอปัญหานี่สั่งตัวเองถอยแบบเสียงดังมากเฮ้ยไอ้เสือถอยတချို့ဆိုလို့ရှိရင်ပြဿနာတစ်ခုတွေ့ပြီဆိုလို့ရှိရင်အဲ့ဒါနောက်ဆုတ်ဖို့ပဲဥတီကျဲရှိနေတယ်แต่เวลาเสียงเชียร์ให้ตัวเองสู้นี่เบามากเลยซื่อတချို့ဆိုလို့ရှိရင်စစပြောသလိုပေါ့နောက်ဆုံးတဲ့ခါကျလို့ရှိရင်မရတော့ဘူးဘာဖြစ်တယ်ညာဖြစ်တယ်နော်ဂရုထဲမှာဆိုလို့ရှိရင်လည်းဖြစ်ပေါ့နော်ပြဿနာဖြစ်ပြီဆိုလို့ရှိရင်ပြဿနာတွေအများကြီးကိုကြိုတင်ပြီးတော့မှပြောပြလိုက်တာသူတယောက်တည်းသူတွေးတာမှန်တယ်သူပြောတာမှန်တယ်နော်အတန်ကိုကျဲနေရောပဲတကယ်အောင်မြင်နေသွားလို့ရှိရင်ကိုငါလုံနိုင်မှာပါနဲ့ဆိုပြီးတော့အဲ့လိုမျိုးလေးနော်အတန်တိုးလေးပေါ့พวกเราเรียนหนังสือก็คงเคยแข่งกีฬาสีนะแต่ละสีก็จะมีกองเชียร์ถ้ามีกองเชียร์สีหนึ่งเชียร์สู้สีแดงสู้สีแดงไม่ลายล้างไม่ดีแน่အခုသိကြတယ်အားလုံးပေါ့နော်အားကစားလုပ်တဲ့နေရာမှာသိလိုက်ပဲကွာဘောလုံးပွဲပဲဖြစ်ပေါ့ကွာဘလို့ပဲဖြစ်ပေါ့နော်ပြိုင်ဘက်တွေနဲ့ကန်တယ်ဆိုလို့ရှိရင်ဘာဖြစ်လဲနိုင်စသဖြင့်ပေါ့အလို့ဆူအဲ့လိုမျိုးပေါ့နော်အမြဲတမ်းပေါ်တဲ့ခါကျလို့ရှိရင်တချို့ကကျတော့အဲ့လိုမျိုးမဟုတ်ဘူးဆူအဲ့လိုမျိုးလေးပေါ့စောစီးကိုလောက်ပြတဲ့အတန်လေးပေါ့နော်နောက်ကနေပြီးချင်းအောင်တွေကအတန်လေးနဲ့ပေါ့နော်အဲ့လိုမျိုးလေးပြောမယ်ဆိုရင်သိကြတဲ့အရှိမလုံနေရတဲ့သူကနော်အရှိမယုံနေရတဲ့သူသွားနေရတဲ့သူစူးစမ်းနေရတဲ့သူတွေအားမရှိဘူးခေါင်းဆောင်တွေအားမရှိဘူးပေါ့သင်ပြပေးနေရတဲ့သူအားမရှိဘူးပေါ့နော်အတိတ်ပဲကဆိုလိုချင်တဲ့အတိတ်ပဲကကိုယ့်ရဲ့အဖွဲ့အစည်းထဲမှာအခုလိုမျိုးပေါ့ဒီနေ့ CEO ဝင်လာမယ်ဝါဟော project မှာဇွန်မှာဝင်လာမယ်လူဦးရေလေးက100လေးပဲနော်ဝင်လဲကောင်းပါပါဝင်လဲဝင်ကြည့်လိုက်မယ်အလိုက်နေရပြောလို့တော့ဝင်လိုက်တာပဲနော်ခေါင်းဆောင်တွေပြောလို့ဝင်လိုက်တာပဲဆိုတဲ့အနေအထားမျိုးအဲ့လိုမျိုးလေးဖြစ်မယ်ဆိုရင်သိကြတဲ့နောက်တစ်ခါ CEO ဝင်လာခြင်းမှာမဟုတ်ဘူးဒါကြောင့်မလို့ဒီနေ့လူကြီးများရှိအောင်တိုက်တွန်းရခြင်းဖြစ်တယ်ต่อไปนี้ปรับปรุงเสียงเชียร์ของเราให้ดังขึ้นเวลาเจอปัญหาสู้ไว้ yes I canเชียร์ให้ดังขึ้นหน่อยဒီနေ့ပြဿနာတွေရှိနေပြီလားနော်ဘသူတွေမလုပ်ဘူးလားတောင်းလိုက်နေမလုပ်ဘူးဟိုကုမ္ပဏီပါသွားတယ်ဒီကုမ္ပဏီပါသွားတယ်ဘာမှစိတ်တက်မကြနေတဲ့ကိုရှိနေဖို့အရေးကြီးတယ်ကြောင့်လို့ဒီနေ့ကိုပြန်ပြီးတော့ yes I can ဆိုပြီးတော့မှအားရင်နေပေးမယ်အားလုံးအောက်မှာရေးပေးမယ်ရှင့် yes I can ဆိုတဲ့နာမည်သုံးလုံးရေးပေးမယ်အများအားအားပေးเชียร์ให้เสียงดังขึ้นนะเชียร์ทีมเราให้เสียงดังขึ้นด้วยနော်ကိုအားပေးပြီးတဲ့အပြင်နော်အဖွဲ့အစည်းကိုလည်းပဲအဲ့လိုမျိုးအားပေးရအောင်ပဲทีนี้ไม่ต้องเปิดไมค์นะแต่ละคนไม่ต้องเปิดไมค์นะยกเว้นนุ้ยเดี๋ยวผมนับ1 2 3ให้ตะโกน yes I can 3 ครั้งแบบดังๆนะไม่ต้องเปิดไมค์นะพร้อมนะไม่ต้องเปิดไมค์1 2 3 yes I can เชียร์ตัวเองทุกวันเลยနော်အဲ့လိုမျိုး yes I can ဆိုပြီးတော့မှကိုအမြဲတမ်းအားပေးနေရမယ်အောက်မှာရေးပေးပါချင်းနားထောင်နေတဲ့သူတွေဒီနေ့အား implant တွေရတယ်ဆိုရင် CEO ပြောတယ် yes I can ဆိုတဲ့စာလေးတွေရေးပေးပါနော်เอาล่ะขั้นที่7เย้มาถึงขั้นสุดท้ายแล้วหลายคนดีใจเราဆိုလို့ရှိရင်နောက်ဆုံးဆင်းရှိသွားပြီအလုံးကတော့ပျော်ရွှင်နေကြမှာပဲဟေးချင်းနိုင်တော့မှခွဲသွားပြီးမပြီးသေးဘူးလားဆိုပြီးတော့နော်
และนี้ก็มี2 คนที่เป็นแอดมินก็ดีใจด้วยในที่สุดก็มาถึงขั้นสุดท้ายจริงๆ အခုကောင်းဆောင်တွေကလည်းပဲเนาะ admin တွေကလည်းပဲငါတို့တွေကြည့်ပေးနေရတာနောက်ဆုံးတော့ငါတို့ပြန်ပြီးကျင်တဲ့အချိန်ရောက်နေပြီလို့ထင်နေမှာပဲတဲ့ ขั้นสุดท้ายขั้นที่7คือเราต้องทำชีวิตแบบสมดุล6 ส่วนเสมอสมดุล6 ส่วนเสมอ สมดุล60แปลว่าอะไรนี่ สมดุลแปลว่าสมดุลคือใช้6 เรื่องนี้เท่ากันใช้6 เรื่องนี้เท่ากันအခုဒီနေ့နောက်ဆုံးအဆင့်အနေနဲ့ပေါ့နော်ပြောချင်တာကြတော့ဗာလဲဆိုတော့ तू က60ပေါ့နော်အဲ့ဒါကို तू ကစနစ်တကျလေးနဲ့တူညီစွာသုံးဆွဲမယ်ပေါ့ 3 เรื่องแรกเป็นเรื่องภายในก็คือความปรารถนาความเชื่อและการยอมรับ ကိုစရိုက်အဲ့ဒီစရိုက်ကိုရောက်ဖြစ်ရမယ်နော် 3 ส่วนหลังเป็นเรื่องภายนอกเป้าหมายการลงมือทำและการเรียนรู้ปรับปรุงเปลี่ยนแปลง နောက်ထပ်စောစောတော့ကကိုယ့်ရဲ့အတွင်းရဲ့နော်အတွင်းခန္ဓာကိုယ်ရဲ့ဗီဇအနေနဲ့ဆိုလို့ရှိရင်ဗာလဲဆိုရင်စောစောပြောတဲ့ယုံကြည်မှုနော်ပြီးလို့ရှိရင်ကိုယ်ပိုင်စွမ်းအားနော်ပြီးရဲ့ကိုယ်တွင်းစိတ်ဓာတ်စိတ်ရင်းစိတ်ဓာတ်ပေါ့နော်အနေထားအဲ့ဒီအချက်တွေကိုပြုပြင်ပြောင်းလဲရမှာဖြစ်တယ် มาดู3 ส่วนแรกซึ่งเป็นเรื่องภายในก่อนนะเรื่องแรกคือความปรารถนา ပထမဆုံးအနေနဲ့စောစောကပြောတဲ့နော်ကိုယ့်ရဲ့အပြင်ဘက်မှာရှိနေတဲ့အပြင်ခန္ဓာကိုယ်ပေါ့ကွာအပြင်ခန္ဓာကိုယ်မှာဆိုလို့ရှိရင်ကိုသိထားရမယ့်အချက်တွေ ความปรารถนาที่อยากประสบความสำเร็จอยากบรรลุเป้าหมายมันทำให้เรามีพลังในการเริ่มต้นได้ အဲ့ဒီမဲ့အတိပညာစိတ်အတိတစ်ခုအနေနဲ့ရှိထားရမှာကြတော့တကယ်ငါအောင်မြင်ခြင်းနဲ့တကယ်ဒီစီးပွားရေးပေါ်မှာငါအောင်မြင်အောင်စူးစမ်းမယ်ဆိုတော့နော်အတိတွေရှိရမယ်အဲ့ဒီယုံကြည်မှုတွေရှိရမယ် พอเราฟังแผนธุรกิจใหม่ๆหรือช่วงเริ่มต้นธุรกิจใหม่ๆไฟปรารถนาเราจะแรงเสมอ ပထမဦးဆုံးအနေနဲ့နော်ကိုဆက်ဆက်စမောစီးပွားရေးမှာဝင်ရောက်ပြီးတော့နားထောင်တဲ့အခါကြလို့ရှိရင်ဈေးကွက်ပလန်နားထောင်လာပဲပြည့်ကုမ္ပဏီတောင်းနားထောင်တဲ့အခါကြလို့ရှိရင်အဲ့ဒီစိတ်ကပေါ့နော်ဖြစ်ချင်တဲ့စိတ်ပေါ့နော်လိုချင်တဲ့စိတ်ပေါ့နော်အဲ့ဒီစိတ်ကနေပြီးတော့မှညားနေတာဖြစ်တယ် มันเป็นช่วงที่จำเป็นต้องมีพลังในการสตาร์ทออกจากจุดสตาร์ทของเรา အဲ့ဒီအချိန်ကဘာလို့လဲဆိုရင်ကိုနိုင်ကစိတ်ဝင်စားနဲ့နားထောင်ပြီးတော့မှဒါဘာလုပ်လဲဆိုတော့နော်အတိတိချင်တဲ့စိတ်တတ်ချင်တဲ့စိတ်တင်ယူချင်တဲ့စိတ်တွေရှိနေပြီးသားဖြစ်တဲ့အတွက် ความปรารถนามันเป็นพลังทำให้เราเริ่มต้นได้ แต่การไปต่อต้องมีตัวที่2เป็นเรื่องความเชื่อ နော်အဲ့ဒီလိုမျိုးစောစောတော့ကတိကျတဲ့စိတ်တွေရှိနေတာဖြစ်တယ်အဲ့ဒါတစ်ပတ်တစ်ချက်ပဲနော်အဲ့လိုမျိုးပထမဦးဆုံးချိန်မှာနားထောင်တဲ့အခါကျတော့ကိုကအဲ့ဒီစိတ်မျိုးတွေရှိထားပြီးပြီဆိုရင်ဒါအောင်မြင်မှုတစ်ခုကိုလှုပ်ဆောင်ဖို့အတွက်ကိုတွန်းအားပေးတဲ့အချက်ပထမအဆင့်တစ်ခုဖြစ်တယ်နောက်ဒုတိယအဆင့်ကကျတော့ယုံကြည်မှု ถ้าเรามีแค่ความปรารถนาแต่ไม่มีความเชื่อพอลงมือทำปุ๊บยังไม่ได้ผลเราก็จะเลิกเร็ว အဲ့တော့ပထမဦးဆုံးအနေနဲ့စိတ်ဝင်စားမှုမရှိပဲရှိပြီးတော့ယုံကြည်မှုမရှိဘူးဆိုလို့ရှိရင်လည်းပဲတော့စောစောတော့ကလောက်ဆောင်ရမယ့်အချက်မှာသွားဖို့အတွက်နှောင့်နှေးစေတာဖြစ်တယ် ความเชื่อว่าเราตัดสินใจถูกต้องเราเลือกบริษัทถูกต้อง แล้วก็เชื่อว่าเราสามารถบรรลุเป้าหมายได้ အဲ့တော့အဲ့ဒီစိတ်ဝင်စားမှုကနေပြီးတော့ယုံကြည်မှုကိုတစ်ဆင့်ထပ်တိုးသွားတဲ့အခါကျတော့ဘာတွေကိုယုံကြည်တာလဲဆိုတော့ဒီနေ့ကုမ္ပဏီဟာနှံကန်တဲ့ကုမ္ပဏီတစ်ခုဖြစ်တယ်။တော့ဒီကုမ္ပဏီဟာစစ်မှန်တဲ့ကုမ္ပဏီတစ်ခုဖြစ်တယ်။ပြီးရင်ငါကိုယ်တိုင်ဒီစီးပွားရေးဒီလုပ်နိုင်မှာလုပ်နိုင်တယ်ဆိုတဲ့ယုံကြည်မှုမျိုးတွေအဲ့ဒီယုံကြည်မှုမျိုးတွေတိုးလာဖို့လိုအပ်တယ် ไปทำให้เรายืนหยัดต่อ แต่ยืนหยัดต่อไปสักพักหนึ่งเราก็อาจจะรู้สึกท้อถ้ายังไม่บรรลุเป้าหมายสักที အဲ့လိုမျိုးယုံကြည်မှုမြင့်တင်လာတဲ့အခါကျလို့ရှိရင်ကိုကလုံဆောင်ဖို့အတွက်ကိုသွားတော့မယ်ဒါပေမဲ့လုံဆောင်ဖို့အတွက်ကိုသွားဖို့နေရာရောက်လို့ရှိရင်လည်းပဲနည်းနည်းအချိန်ကြာလာတာနဲ့အမျှကိုလုံတဲ့အရာလေးတွေကအရာမထွင်တဲ့အခါကျလို့ရှိရင်စိတ်တက်တာလာတတ်တယ်
เราก็อาจจะเริ่มคิดว่าเฮ้ยเรื่องนี้มันไม่น่าเหมาะกับเรา มันน่าจะเหมาะกับคนอื่น ฉันไม่น่าจะคู่ควรแน่เลย အဲ့တော့စောစောပြောတဲ့စိတ်ဝင်စားမှုနဲ့ယုံကြည်မှုနဲ့ရှိထားပြီးတော့လှုပ်ဆောင်တဲ့အချိန်မှာရလက်မရလာတဲ့အခါကိုကဘာတွေဖြစ်လာလဲဆိုတော့ဒီအလောက်ကငါနဲ့မတန်တော့ဘူးသူများကနဲ့ပဲတန်တယ်ဒီအလောက်မှာငါလုံနိုင်မှာမဟုတ်ဘူးဆိုတော့အဲ့ဒီအချက်ကလေးတွေဖြစ်ပေါ်လာစေတယ် เราจึงต้องมีการยอมรับในตนเองระดับที่สูงว่าเราคู่ควรเราสำเร็จได้ ဒါကြောင့်မလို့ဒီနေ့အားလုံးသိထားရမှာအချက်ကဒီနေ့ဆက်မော်တီပွားရေးအခွင့်အလမ်းဟာဆိုရင်ငါနဲ့တန်တယ်ငါနဲ့ထိုက်တန်တယ်ငါဟာဒီနေ့နေစားအလုံးမှာဒီနေ့ငါရနေတဲ့ဝင်ငွေနေရာမှာပဲငါရှိနေရမှာမဟုတ်ဘူးဒီထက်ကောင်းမွန်တဲ့အရာကိုငါရောက်နိုင်ရမယ်ဆိုတဲ့အချက်ကိုကိုသိထားရမှာဖြစ်တယ် การยอมรับในตนเองทำให้เรายืนหยัดแม้จะมีใครกี่คนพูดลบว่าโอ้ยไม่มีอะไรทำแล้วเหรอมาทำธุรกิจนี้สงสัยไม่รอดแน่ทำได้ไม่กี่เดือนเราเดี๋ยวก็จอดถ้าเรายอมรับตนเองเราจะมีพลังยืนหยัดในสิ่งที่เรามองว่าเราคู่ควร အဲ့ဒီအချက်ကိုကလက်ခံထားမယ်နော်ကိုကလက်ခံထားမယ်ဆိုလို့ရှိရင်သိကြတဲ့နော်ပတ်ဝန်းကျင်မှာပထမအဦးဆုံးလောက်ခါစားဆိုရင်ဘာတွေပြောလာမလဲနှုတ်လက္ခဏာတွေနဲ့ပြောလာမယ်ညပါဇက်ကလာပြောလုံနိုင်မှာမဟုတ်ဘူးမင်းလုံကြည့်ပါဦးဘယ်နှလားနေရင်မင်းပြုတ်မှာပါငါမယုံပြောရင်ကြည့်ထားလောင်းမလားမင်းနဲ့ငါနဲ့ပြိုင်မလားစသဖြင့်မင်းလုံနိုင်မှာမဟုတ်ဘူးဆိုတာကိုငါယုံတယ်ငါသိတယ်ဆိုတော့နော်ကိုအဲ့ဒီလိုအနှုတ်လက္ခဏာတွေပြောလာတဲ့အခါကြရင်စောစောကပြောတဲ့ငါဒီနေ့ငါမသိရသေးတာငါယုံကြည်ထားတဲ့အချက်တွေဟာဆိုရင်နော်ငါကိုယ်တိုင်တကယ်မလုပ်ရသေးတယ်ဆိုတော့လက်ခံထားတဲ့စိတ်ရှိထားမယ်ဆိုရင်အဲ့ဒီပြဿနာကိုအလိုလိုဖြေရှင်းနိုင်မှာဖြစ်တယ် การยอมรับในตนเองทำให้ความเชื่อของเรามีลูกคู่ที่จะไปด้วยกัน ဒါကြောင့်မလို့အဲ့ဒီလိုလက်ခံနိုင်တဲ့စိတ်ရှိထားတာဆိုလို့ရှိရင်ကိုကပြန်ပြီးတော့လှုပ်ဆောင်မဲ့နေရာမှာနော်တိုက်ထုတ်နိုင်မှာဖြစ်တယ် ทำให้เราส่งคลื่นว่าเราคู่ควรออกไปและทำให้เรากล้าที่จะไปพบผู้มุ่งหวังที่มีฐานะดีกว่าเราเพราะเราคิดว่าเราคู่ควร အဲ့လိုမျိုးစိတ်ထဲကနေပြီးတော့နှုတ်လက္ခဏာတွေကိုတိုက်ထုတ်နိုင်ပြီဆိုလို့ရှိရင်ကိုကချစ်သက်သွားနိုင်မယ်ပြီးရင်ကိုယ့်ထက်အရေးချင်းရှိတဲ့သူတွေကိုလည်းမိတ်ဆက်နိုင်မယ်ဘာလို့လဲကိုယုံကြည်ထားရကဒီနေ့ငါလှုပ်ထားနေတဲ့စီးပွားရေးငါရွေးချယ်ထားတဲ့စီးပွားရေးအခွင့်အလမ်းဟာဆိုလို့ရှိရင်တကယ်တိုးတက်မြင့်မားနိုင်တဲ့ငါဘဝကိုတိုးတက်မြင့်မားနိုင်တဲ့အရေးစီးပွားရေးတစ်ခုလည်းဖြစ်တယ်လို့ဒီနေ့ငါသွားမိတ်ဆက်တဲ့သူတွေရဲ့ဘဝကိုလည်းတိုးတက်မြင့်မားနိုင်တဲ့စီးပွားရေးတစ်ခုဖြစ်တယ်ဆိုတာကိုကိုနိုင်ကယုံကြည်ထားလို့ပဲ การยอมรับในตนเองว่าเราคู่ควรทำให้เรามีจุดยืนที่ชัดเจน ဒီနေ့အဲ့ဒီလိုမျိုးနော်ငါလုံနိုင်တယ်ငါနဲ့တန်တယ်ငါနဲ့တင့်တော်တဲ့အလုပ်တစ်ခုလို့ယုံကြည်ထားတဲ့အတွက်စောစောတော့ကအသေးမွားပြဿนาလေးတွေကိုအရှိခံနေတဲ့စိတ်တွင်းထဲမှာဖြေရှင်းနိုင်ပြီသားဖြစ်တယ် ทำให้เรามีความกล้าหาญมากขึ้นในการที่จะตอบข้อโต้แย้งในการที่จะแก้ปัญหาต่างๆ အဲ့လိုမျိုးယုံကြည်ချက်တစ်ခုကြောင့်စောစောတော့လာတဲ့နော်ကိုတိုက်ခိုက်လာတဲ့သကလုံးတွေတိုက်ခိုက်လာတဲ့အသွေးခေါ်တွေကိုစိတ်တက်ကြစေနိုင်တဲ့အကြောင်းအရာမျိုးကိုနော်ကိုကဖြည့်ချင်းပြီးသားဖြစ်သွားတယ် ดังนั้นเช็คความปรารถนาความเชื่อและบอกตัวเองว่าฉันคู่ควรกับความสำเร็จที่ยิ่งใหญ่ที่นี่ အဲ့တော့အခုဒီနေ့ကိုယ့်ရဲ့နော်ဖြစ်ချင်စိတ်ရဲ့ယုံကြည်မှုရဲ့ကိုပြန်ပြီးတော့စစ်ဆေးတဲ့အနေထားမှာအခုကိုကနေပြီးတော့မှဒီနေ့ကိုတင်ယူလိုက်တဲ့အချက်တွေနဲ့ပေါ့နော်ကိုကငါပြန်လောက်ရအောင်မှလဲငါနေထားမှာဘယ်အဆင့်ထိရှိနေတာလဲဆိုတာကိုပြန်ပြီးစစ်ဆေးမယ် จากนั้นต้องมีเป้าหมายมีแผนงานและมีการเรียนรู้จากการลงมือทำและการเรียนรู้จากการปรึกษาอัพไลน์และห้องสัมมนาเสมอ အခုဒီနေ့ကိုနိုင်ကနော်ဤမှန်းချက်ရှိပြီးတော့မှလှုပ်ဆောင်ချက်တွေရှိမယ်နော်ယုံကြည်မှန်းချက်ရှိနဲ့လှုပ်ဆောင်မယ်ပေါ့ကွာဤမှန်းချက်ရှိပြီးတော့လှုပ်ဆောင်ပြီးပြီဆိုလို့ရှိရင်ကိုကနေပြီးတော့မှတိုင်ပင်ဆွေးနွေးမှုတွေရှိမယ်ဒီစနစ်နဲ့ပူးပေါင်းမယ်ပြီးရင်ကိုနေ့စဉ်ပလန်ချမယ်နော်အဲ့လိုမျိုးပလန်တွေချထားပြီးတော့ခါကြတော့မှတကယ်လက်တွေ့လှုပ်ဆောင်ရမယ့်အချက်တွေကိုဒီပြနဲ့တိုင်ပင်မယ် ถ้าเราชัดเจนหนักแน่นใน6 เรื่องนี้ทุกเรื่องเราเต็มร้อยหมดเลยอีกไม่นานเราจะประสบความสำเร็จยิ่งใหญ่
အခုဒီနေ့ကိုဖြစ်ချင်တဲ့အရာကိုထင်ထင်ရှားရှားပြက်ပြက်သားသားနဲ့တိုင်းနိုင်ကိုလည်းမြင်ပြီးလုံဆောင်ချက်ကိုလည်းပဲစုံဖြတ်ချက်ချပြီးတော့လုပ်ပြီးအဲ့လိုလုပ်ပြီးဆိုလို့ရှိရင်သိကြတဲ့ရလက်ကကြတော့ကိုလုပ်တဲ့အလုပ်ပေါ်မှာမူတည်ပြီးတော့ရရှိလာမှာပဲဖြစ်တယ်นี่คือ7 ขั้นตอนที่จะทำให้คุณทะลุขีดจำกัดได้နော်ဒီနေ့အားလုံးပြောပြပေးသွားတဲ့အချက်ကတော့9ချက်ရှိတယ်အဲကြောင့်မလို့အဲ့ဒီ9ချက်လုံးနဲ့ပူပေါင်းပြီးတော့လှုပ်ဆောင်သွားမယ်ဆိုရင်သိကြတဲ့မိတ်ဆွေအောင်မြင်နိုင်မှာဖြစ်ပါတယ်ရှင်วันนี้สิ่งที่เราทำกันเป็นแค่การทำความเข้าใจอีกระดับหนึ่งว่าชีวิตจะไปต่อต้องปรับปรุงเปลี่ยนแปลงเรื่องไหนบ้างအခုဒီနေ့သင်ယူလိုက်တဲ့ပညာရပ်တွေထဲမှာကိုယ့်ရဲ့ဘဝမှာအောင်မြင်တဲ့သူတစ်ယောက်ဖြစ်ဖို့အတွက်ဘယ်အရာတွေနဲ့ဘယ်အချက်တွေကိုငါကိုယ်တိုင်ပြုပြင်ပြောင်းလဲရမှာလဲဆိုတာကိုအရင်ဆုံးသိသွားပြီလို့ယူဆလို့ရတယ်มันเป็นแค่หนึ่งเหตุการณ์ชีวิตที่เราพูดคุยกันအခုဒီနေ့ပြောပြပေးတဲ့အချက်ဟာဆိုလို့ချင်းဘဝတစ်ခုလုံးရဲ့နော်အချက်တစ်ချက်ဖြစ်တယ်แต่ชีวิตเราจะประสบความสำเร็จมันต้องมีกิจกรรมต่อเนื่องเป็นกระบวนการอีกหลายๆเรื่องจึงจะสร้างผลลัพธ์ที่ยิ่งใหญ่ได้အဲ့တော့ဒီနေ့သင်ပြပေးသွားတဲ့အချက်ရဲ့သင်ယူလိုက်ရတဲ့အချက်ရဲ့ကိုလှုပ်ဆောင်ရမယ့်အချက်ရဲ့အားဆိုလို့ချင်းစောစောကပြောတဲ့ဘဝတစ်ခုလုံးရဲ့အချက်တစ်ချက်ဖြစ်တယ်နောက်တော့ဘဝတစ်ခုမှာအောင်မြင်တဲ့ညီချေသွားနိုင်ဖို့ကကြတော့အချက်ပေါင်းများစွာလိုအပ်တယ်နောက်ထပ်သင်ယူစရာအချက်တွေအများကြီးလည်းရှိနေသေးတယ်กิจกรรมวันคืนนี้ผมมั่นใจว่าทุกคนก็จะมีความเข้าใจอีกระดับหนึ่งว่าการทะลุขีดจำกัดของชีวิตมันต้องทำอะไรให้ดีขึ้นบ้างအဲ့တော့ဘဝရဲ့အာကစားကွင်းလို့ဆိုလို့ရတယ်နော်ဘဝမှာကိုလှုပ်ဆောင်ရမယ့်ချက်တကယ်အောင်မြင်နိုင်တဲ့သူတယောက်ဖြစ်ဖို့အတွက်ကကြတော့အဆင့်အနေနဲ့သွားရမှာဖြစ်တယ်အဲ့တော့ပထမဦးဆုံးလှုပ်ဆောင်ရမယ့်အဆင့်တွေကိုကျော်လွှားပြီးပြီဆိုရင်နောက်ထပ်ဘာတွေလုပ်ရအောင်မှာဆိုတာကိုလည်းပဲကိုကတွေးတောဆင်ခြင်ထားမယ်ပြီးရင်ပလန်တွေလည်းချထားမယ်ပေါ့แต่กิจกรรมสำคัญนับต่อจากนี้ซึ่งต้องทำร่วมกันนั่นก็คือการเอาความรู้ที่ได้คืนนี้ไปใช้งานอย่างต่อเนื่องအခုဒီနေ့သင်ယူလိုက်တဲ့အချက်ထဲမှာကိုသိသွားပြီးပြီဆိုလို့ရှိရင်သင်ယူလိုက်တဲ့အချက်တွေထဲမှာဝေခွဲပိုင်းခြားပြီးတော့ဘယ်အချက်ကဘယ်အရင်ဆုံးအသုံးပြုရမှာလဲဆိုပြီးတော့မှလက်တွေ့အသုံးသွားချမယ်โดยหลักพฤติกรรมมนุษย์ถ้าได้ความรู้แล้วไม่เอาไปใช้ภายใน48လုံးကို48နာရီအတွင်းပါလို့ရမလဲဆိုတာလည်းမသိတော့ဘူးในส่วนที่ผมรับผิดชอบได้มีแต่ความตั้งใจและความปรารถนาดีที่อยากให้พวกเราได้สิ่งดีๆအခုဒီနေ့သင်ပြပေးတဲ့အချက်ဟာဆိုရင်เนาะအားလုံးအတွက်ရလက်ရစေခြင်းနဲ့เนาะပြီးရင်ဒီနေ့သင်ပြပေးတဲ့အချက်တွေအကုန်လုံးခေါင်းစဉ်အကုန်လုံးကိုအသေးစိတ်လိုက်ပြီးแต่ผมไม่มีอำนาจควบคุมให้พวกเราทุกคนทำกิจกรรมที่สำคัญต่อจากนี้ก็คือการเอาความรู้ไปใช้အခုဖြစ်နိုင်တယ်ဆိုလို့ရှိရင်เนาะဒီနေ့မိတ်ဆွေတို့အားလုံးကိုဒီနေ့ဘာလုပ်ပြီးပြီလဲဒီနေ့နံပါတ်1နှစ်တွေကိုနေ့စဉ်နဲ့အမျှပေါ်ပြပေးခြင်းနဲ့သို့တော်လည်းဒီနေ့မိတ်ဆွေတို့ဟာကိုယ်ပိုင်စီးပွားရေးလုပ်နေပြီးသားသူတွေဖြစ်တဲ့အဲကြောင့်မလို့ပြီးသွားပြီးပြီဆိုရင်ကိုယ်တိုင်လက်တွေ့လုပ်ရမှာဖြစ်တယ်နောက်နေ့တွေမှာလာပြောပေးမှာမဟုတ်တော့ဘူးอำนาจนี้อยู่ในกำมือของพวกเราทุกคนဒါကြောင့်မလို့မိတ်ဆွေတို့ကိုလည်းပဲမနှက်ပြန်ပါလို့တပတ်ခါပါလို့ဆိုပြီးတော့အာနာပြပြီးတော့ကျွန်တော်မှခိုင်းပိုင်ခွင့်မရှိဘူးလို့ပြောလို့ဆောင်ဖို့အတွက်เนาะပြောပိုင်ခွင့်မရှိဘူးအဲ့ဒီအာနာဟာကိုမှာပဲရှိတယ်ကိုတိုင်ရပဲအာနာပေးရမယ်နေပါလောက်ရမယ်เนาะဆိုပြီးမိုးလင်းလာတာနဲ့အပြတ်เนาะကိုလောက်ဆောင်ရမယ်အချက်ကိုပြန်ပြီးအာนาပေးပြီးတော့ပြန်ခိုင်းရမယ်สัญญาได้ไหมจะเอาความรู้นี้ไปใช้แบบเต็มร้อยแน่นอนเพื่อสร้างความสำเร็จและช่วยคนอื่นให้ประสบความสำเร็จဒီနေ့ဂတိပေးလို့ရမလားဒီနေ့အားလုံးသင်ယူလိုက်တဲ့ပညာရပ်တွေအကုန်လုံးကိုကျွန်တော်ကျမတို့သင်ယူရုံတင်မဟုတ်ဘဲနဲ့တကယ်လက်တွေ့ပြန်ပြီးအသုံးချပါမယ်ဆိုတဲ့ဂတိပေးနိုင်မလားရှင်สัญญาช่วยคีย์เลข8มา3ตัวยืนยันหน่อยတကယ်ဒီနေ့ဂတိပေးနိုင်တယ်ဆိုလို့ရှိရင်เนาะအားလုံးသိသွားအောင်
နံပါတ်8ကို3လုံးရေးပေးမယ်ရှင့် และขอให้ความตั้งใจที่อยู่ด้วยกันในคืนนี้ของพวกเราเกือบ2 ชั่วโมงเลย အခုဒီနေ့နော်အားလုံးอ่ะဆိုလို့ရှိရင်2 နာရီဝန်းကျင်အောင်မှတို့တွေအတူတူရှိနေတာဖြစ်တယ် จงเป็นพลังที่ยิ่งใหญ่ให้พวกเราสามารถทะลุเอาชนะทุกอุปสรรคปัญหาที่มาท้าทายเรา အခုဒီနေ့က2 နာရီအတွင်းထဲမှာဆိုလို့ရှိရင်ပိတ်တွေတို့ကြုံတွေ့နေရတဲ့ပြဿနာနဲ့အခက်အခဲတွေကိုဖြေရှင်းနိုင်လောက်တဲ့နော်အားအင် plan တွေကိုပေးနေတာဖြစ်တယ် ให้เราสามารถก้าวขึ้นสู่ความเป็นผู้นำที่ยิ่งใหญ่ที่ช่วยเหลือเปลี่ยนแปลงชีวิตผู้คนจำนวนมาก အဲ့တော့ဒီနေ့သင်ယူလိုက်တဲ့အချက်တွေနဲ့အားအင် plan တွေနဲ့နော်ဒေါက်တာCEO ပေးလိုက်တဲ့နော်အားအင် plan တွေနဲ့အားလုံးကိုယ့်စီမှာရှိနေတဲ့အင်အား plan တွေနဲ့အသုံးချပြီးတော့ခေါင်းဆောင်တစ်ယောက်ပြီးသားစွာအောင်မြင်တဲ့ပန်းတိုင်ကိုသွားဖို့သင်ပေးဖြစ်ပြီလားရှင် ให้เราสามารถบรรลุทุกๆเป้าหมายที่เราตั้งไว้เป็นไดมอนด์บูไดมอนด์แบล็คไดมอนด์คาวไดมอนด์อิมพีเรียลไดมอนด์จนถึงโรยัลไดมอนด์ไปเลย ဒီနေ့နော်အားလုံးသင်ပြပေးလိုက်တဲ့အချက်တွေကိုအသုံးပြုပြီးတော့ပြဿနာနဲ့အခက်အခဲတွေကိုတကယ်ကြော်ဖြတ်နိုင်တယ်ဆိုရင်သိကြတဲ့ဒီနေ့အချက်လက်တွေအားလုံးဟာအတွင်းတက်ကြတဲ့အရှိ การจ้าเด็ดစိတ်တက်ခွန်အား มีความรักมีความสุขและสนุกในการพิชิตเป้าหมายประจำปี ပုတိချက်မထားပဲနဲ့စောစောတော့ကသင်ပြပေးတဲ့ကိုလိုချင်တဲ့ပန်းတိုင်ကိုထင်ထင်ရှားရှားပြက်ပြက်သားသားရှိပြီးတော့မှလိုချင်တဲ့ပန်းတိုင်ကြောက်တဲ့သူတွေဖြစ်ပါစေလို့ဆုတောင်းပေးပါတယ် คืนนี้ล่ำลาไปก่อนนะครับ I love you I love you โอเคป่ะก็สวัสดีแล้วก็ขอบคุณอาจารย์นกมากๆนะคะวันนี้ได้พลังเต็มที่หนูก็ได้พลังด้วยค่ะ เยี่ยมมาก ค่ะ ขอให้พวกเราคีย์เลข8มา3 ตัวขอบคุณนุ้ยหน่อยให้คืนทั้งที่ลูกถีบไปด้วยนะลูกถีบในท้องไปด้วยสุดยอดมากส่งพลังปรบมือให้นุ้ยดังๆยอดเยี่ยมมากนะครับ แล้วก็คีย์เลข8มาให้แอดมินผมหน่อยก็มีพี่กุ้งแล้วก็มีพี่ตูนดูแลพวกเราคีย์ ก็ เลข ขอบคุณพี่กุ้งแล้วก็พี่ตูนด้วยนะคะ พี่ตูนด้วย ช่วยทีมแล้วก็ดูแลนะคะ แล้วก็ให้พวกเราขอบคุณนะขอบคุณพี่นัทพี่เทนแล้วก็พี่หนูเล็กด้วยแล้วพี่หนูเล็กติดต่อผมมาว่าให้มาคุยกับพวกเราหน่อยเยี่ยมมากเลยขอบคุณมากนะครับ ขอบคุณอะไรทุกท่านนะคะขอบคุณที่ระดับทุกท่านเลย ครับเยี่ยมมากเนาะแล้วคืนนี้ก็อย่าลืมนอนหลับฝันดีนะครับสวัสดี အခု ครั ဒီနေ့ည บ ဆိုရင်အားလုံးကိုနှုတ်ဆက်ပါတယ်တဲ့ CEO လည်းပဲနှုတ်ဆက်တဲ့အနေနဲ့အောက်မှာเนาะရှစ်ဆိုတဲ့စလုံးလေးတွေရေးပေးမယ်เนาะအင်္ဂလိပ်စလုံးလေးတွေရေးပေးမယ်သူလည်းပဲသိသွားအောင်เนาะပြီးလို့ရှိရင်ဒီနေ့CEO တင်ပြပေးတဲ့ပညာရက်တွေကိုတကယ် CEO ရှစ်တဲ့เนาะအထက်ခေါင်းဆောင်စစ်လေးကိုလေးစားတဲ့ဒီနေ့တုံရတဲ့အချိန်နဲ့တန်ဖိုးရှိနဲ့ပုံချပြီးတော့မှကျွန်တော်တို့ကျမတို့တကယ်ကြိုးစားပါမယ်ဆိုတဲ့ကတိတွေပေးမယ်ဆိုရင်အားလုံးကိုအောင်မြင်တဲ့ပန်းတိုင်မှာအတူတကွပြန်လည်ဆုံတွေ့ကြမှာဖြစ်တယ်အဲ့တော့ဒီနေ့အချိန်အားဆိုလို့ရှိရင်နိုင်ငံရေးရှင်တွေကကိုဗစ်ကာလအချိန်တွေရောဖြစ်တဲ့အတွက်အားလုံးဟာစိတ်တက်ကြနေပြီးသားဖြစ်တယ်သို့တော်လည်းစိတ်တက်ကြနေဆိုတဲ့အနေထားမှာဆော့ကအကြံတော့တင်ပေးတယ်လို့မျိုးခုနကရေးရတဲ့လေးပဲသူသွားပြီးတော့ခါကြတော့မှအောင်မြင်တဲ့ပန်းတိုင်ကြီးသွားကြမယ်အဲ့တော့ CEO နှုတ်ဆက်တဲ့အနေနဲ့เนาะကျေးဇူးတင်တဲ့အကြောင်းလေး thank you ဆိုတဲ့စလုံးလေးတွေလည်းရေးပေးမယ်เนาะ CEO thank you ဆိုပြီးတော့မှနော် okay ကောင်းတယ်လည်းရေးပေးမယ်နော် okay ပါสวัสดีค่ะ สวัสดีครับ อาจารย์ครับขอบคุณมากนะครับ